Alome, Jesu the King, they jangle on yen, jen, Magamu on yen jen. Mesa Nasu on yen jen, Sare, on yen jen Jesu, don't long neck, Nasali now, Tamangala, the name in it, Nanekan Japasilu, Father Sudamita Buddha Yene, Father Ruye, a chicken the Marjanza, Tulila, Puja Jet, Salivu, Sadu Nambuyan Grant. Now the Puja Jetema. Bowing Boyan, like the new dreams of Picoyen, Father Ru, D. Boja Chet Sabu Napo, Sudan Mudan at Sabu Japasu. Camiro, Taro, Tan Shano, Wanyano E, Namaram Yanai, Amen. Sudan Jasu, Opia the King, the Beta Isago, the Vido Rua, Gemma, Shannon Sapian Dolagal, I and Tiwa Sapian Dolagal, Bien, Shidole. The video are Jenny Changi, Kenna Quengo, Badenara Mujan, Chenagal, Shannon Quen Bidi the Corrosion at Jesu Damadi. Eat the better train, a dashan and Wadi Kana. Dignity, Ewangly Jana Yana. Father, the video Jana Kejati die. The video carriation, Goro eat, dividing the Taro Jesu Christu thee. A bed to Chedigo, Tui Bizago, the video counts are teaching Allen and Trap. The video are Lambidoma to the gen. Yes, with the king, a pair to chet so the go. Ewangly Diarogo. Geniuswa, teaching knowledge and action. Leila Matata and action. The video the Lumia, the video lupa. Yes, with the king, the pair to chet the who. Mila di canai. Pija nine, though, Pija the door. Pija went or Dumia. Chennai Sira Muba. Otension the Wanyan of Yapia. Yesu the King eat, Zadido, Yesu the King eat a pit dog. Counts are teaching Nale and say and drank. Yan and Jesu of Yago, don't long be Ramuba. Kuroshe Namaram Yanai, Ninja Champion, down shall Javadi. Amen. Camiro, Taro, Tanshando, Wanyano eat, Namaram Yanai. Amen. Alome. Pia the King, a county Manado. No. Canada, she did the name in each of us, see, look, Tamamida, no saying, Josu Wale. Now, Father Roku, Maniga, David being counted down with Father Root, Sana Kejari. Dini are to ye, Macauna of Hope, Tabi me. No, D. And my mamma, she do Marcellus of the Lube, a mar of Rima, she did Jari. Tabi me. No, Marji Mama Marane, a thing where lady, no, Chana Rashidi. No, Gigi Mama Marane, a thing where lady, Mara Rashidi. So, now, David being a Bawama, Gigi Mama Margere, a ma Nekushi Bari. No, Gigi Mama Margere, a ma Necheshi. Eddie Amaga Valis, but tomato check out again, Father Alan and Pizza, eh? Now, we must check out. Now, Uriah in Mea. Now, Bathsheba. Uriah in Mea, Bathsheba go, to her. Now, 2 years, no damn machine. Now, ain't how ye see, pow like that. See, pow, your ma. Now so, now the Bathsheba ma, now the Kulila when she bought a Gazaro, Erago, you Dada, when came from Jews happen at Dua, Mayumadare ni, Mayumadare appear, yes, I change out there, ni lango. Now, David being up, down like that. Era, Piashima, Yango, Chili, a jet the cook, said Wari, a jet G-book, no, a jet G, Nakugo, Pobia. I don't want to cook. So, who Chitaji man, no Uriaga particular Suyen, no Uriaga, no hit you, huh? Hit you know. Hit you know. Peter Matu Apale Suyen. David being no. Septido.
ပြောမဲ့ဆိုရင်ဘရင်ရဲ့မဲမှုထမ်းသူ့ရဲ့လက်ခုပ်ထဲဟာရေပဲနော်ဥရိယကနော်ဥရိယကသူ့မှာနော်ဒီကမ္မပိုင်အိမ်အောင်ပဲရှိတယ်ဘယ်ရှိပါပြီးတော့မှဟစ်တိလူဆိုတာကဒါဣသရေလမျိုးမဟုတ်ဘူးနော်ဟစ်တိလူဆိုတာဣသရေလမျိုးမဟုတ်ဘူးလူမျိုးခြားဘာသာခြားသူကဘာတူလဲဆိုရင်သူ့မှာဘာမှုတော့ထမ်းလဲဆိုရင်ဒါဝိဒ်ရဲ့စစ်တီတော်ဘရင်ရဲ့အမှုထမ်းပေါ့မနေ့က Father ပြောခဲ့တယ်နော်ဒီမှာယာကုပ်ရဲ့တာ12ယောက်ကနေစမ်းသက်လာတယ်အမျိုးတွေကသူကအဲ့လိုပြန့်ကျဲပြီးတော့မှနေတယ်အဲ့လိုပြန့်ကျဲနေတဲ့အခါမှာသူတို့ကြီးပဲမဟုတ်ဘူးတချို့သောသူတွေကသူတို့နဲ့လာပြီးတော့မပေါင်းနေတဲ့သူတွေရှိတယ်တခါသူတို့ကဆက်နိုင်သွားတဲ့အခါမှာအဲ့ဒီတခြားလူမျိုးစုတွေနေနေတဲ့နေရာကိုသူကဝင်ပြီးတော့မှနေချက်ပလိုက်တယ်နေချက်ပြီးတော့မှအဲ့မှာသူတို့ဝင်နေလိုက်တယ်ဆိုတော့လူမျိုးရောသွားတယ်ယဉ်ကျေးမှုရောသွားတယ်ပြီးတော့ဘာထပ်ပြီးတော့မှရောသွားတယ်လေဆိုရင်ဘာသာရေးတက်ဝင်ယုံကြည်မှုတွေလည်းပဲဒါရောသွားတယ်ဟုတ်လားနော်ရောသွားတယ်ဆိုတော့အခုဒီဥရိယလည်းပဲဂျူးလူမျိုးမဟုတ်ဘူးဒါပဲဘရင်ရဲ့မင်းမှုထမ်းထဲမှာပါတယ်နောက်ဘရင်ရဲ့မင်းမှုထမ်းအနေနဲ့သူကထမ်းဆောင်နေတယ်ဘရင်ရဲ့မင်းမှုထမ်းအနေနဲ့ကတော့ဒါဘယ်သူမှဆိုဘာလုပ်လို့ရတယ်လဲဆိုရင်မင်းမှုထမ်းလို့ရတယ်အဲ့ဒီကနေနေပြီးတော့မှ Father ဧဝံဂေလိကျမ်းစာဘက်ကိုနည်းနည်းလေးပြန်သွားခြင်းတယ်နော်ဧဝံဂေလိကျမ်းစာဘက်ကိုလည်းပြန်သွားခြင်းတယ်အဲ့ဒီမှာ Father တို့ဘာတွေ့ခဲ့တယ်လဲဆိုရင်လူ100တက်မှုနော်လူ100နော်တက်မှုဆိုပြီးတော့ Father တို့တွေ့ခဲ့တယ်သူ့ရဲ့စုတောင်းမြတ်တာကိုပဲ Father တို့ကိုရောမြတ်မပင့်ခင်သားလေးမှာနော်တပည့်တော်အိမ်မိုးအောက်တို့ကြွဝင်အရင်ကိုခံယူရမထိုက်တန်ပါတို့ရတွင်တခွန်းမြတာမရှိတော်မူပါလင်တပည့်တော်ဤဝိညာဉ်သည်တန်ရှမ်းစင်ကြယ်ကြပါတန်ရှမ်းစင်ကြယ်ကြပါလိမ့်မည်လို့နော် Father တို့အဲ့ဒါလိုမျိုးပြောတယ်နော်အဲ့လိုစုတောင်းတယ်အဲ့ဒါကလူတရားတက်မှုရဲ့ဘာလဲဆိုရင်နော်ဒီစုတောင်းမြတ်တာအဲ့ဒီလူတရားတက်မှုကဂျူးလူမျိုးမဟုတ်ဘူးနော်ဂျူးလူမျိုးမဖြစ်နိုင်ဘူးဘာကြောင့်လဲလူတရားတော့မှသူဟာနော်ဒီလူတရားရဲ့အမှုအကြီးအကဲဖြစ်ကြတယ်ဆိုတာတွေကဣသရေလမျိုးတွေကိုပေးလို့မရဘူးဘာကြောင့်လဲဣသရေလမျိုးပေးလိုက်လို့ရှိရင်ဣသရေလမျိုးတွေကငကိုတဲကွာသာမျိုးချစ်စိတ်တိတ်ပြီးတော့မှထပ်တန်ဆရာထပ်တန်တဲ့ခါကျတော့ဒီလူတွေကိုသူကစီယုံပြီးတော့မှရောမလူမျိုးကိုပြန်ပြီးတော့မှတော်လန်ပုံကံမှာကြောက်ပါတယ်သခင်ယေရှုခရစ်တော်ကပါလက်စတိုင်းတစ်ခွင်လုံးကနော်ပါလက်စတိုင်းတစ်ခွင်လုံးကဘသူလက်အောက်မှာရှိနေတာလဲယောမအစိုးရလက်အောက်မှာရှိနေတာနော်ယောမအစိုးရလက်အောက်မှာရှိနေတာအဲ့ဒီယောမအစိုးရလို့ပြောလိုက်တဲ့အခါမှာနော်ယောမအစိုးရလို့ပြောလိုက်တဲ့အခါမှာအခုရှိနေတဲ့ဒီယောမမျိုးမဟုတ်ဘူးနော် Father ဟိုရင်အပတ်တွေတော့တစ်ခေါက်ပြောဘူးပြီးဘာဘီလုံနဲ့ပတ်သက်ပြီးတော့မှတချို့နော်လားခရစ်ယာန်နော်ညီအကိုတွေကဘာဘီလုံဓာတိတ်ကျမ်းထဲမှာရောမကိုဒီယောမကိုဘာဘီလုံနဲ့နိုင်ထားတယ်အဲ့တော့အခုဒီယောမထံပြီးတော့မှအဲ့လိုလိုက်ပြီးတော့မှပြောနေတယ်တိုက်ခိုက်တယ်ယဟန်မင်းကြီးကိုနော်အဲ့ဒီနမိတ်စာရဲ့ခေါင်းဆောင်ဆိုပြီးတော့မှအဲ့လိုတင်စားပြီးတော့မှနော်ဒီသူတို့တိုက်ခိုက်တယ်ပြီးတော့မှဒီဓာတိတ်ကျမ်းထဲမှာပါတဲ့နတ်ဆိုးနမိတ်စာရဲ့နံပါတ်ဖြစ်တဲ့3လုံးနော်6-4လုံးလားမသိဘူးနော်အဲ့ဒီနံပါတ်တွေတက်ပြီးတော့မှအဲ့လိုလောက်လာတယ်တော်တော်လေးကိုအောက်တန်းကြပါတယ်နော်တော်တော်လေးကိုအောက်တန်းကြတယ်ဒါမျိုးတွေကလုံးဝမလုပ်တဲ့ကိစ္စဟောလုံးဝမလုပ်တဲ့ကိစ္စနော်အဲ့ဒီမှာသူကယောမဆိုတာအရင်ယောမကိုပြောတာအခုဒီယောမကိုပြောတာမဟုတ်ဘူးတေးသေးချာချာမှတ်သားထားပြီးတော့မှတကယ်လို့သူတို့အဲ့ဒီလိုမျိုးကိုယ့်ကိုလာပြီးတော့တိုက်ခိုက်တဲ့အခါမှာတေးသေးချာချာရှင်းပြပါနော်အခုဗျာဒိတ်ကျမ်းတွေကယောမနဲ့ဒီယောမနဲ့မတူဘူးအဲ့ဒီဗျာဒိတ်ကျမ်းတွေကယောမကခရစ်ယာန်မဖြစ်သေးဘူးအခုဒီယောမကအီတလီကခရစ်ယာန်ဖြစ်နေပြီနော်ဥရောပတစ်ခွင်လုံးခရစ်ယာန်ဖြစ်လာရတာဘာသူကြောင့်လဲဆိုရင်ကွန်စတန်တိုင်းဘုရင်ကြောင့်နော်ကွန်စတန်တိုင်းဘုရင်နော်ဥရောပတစ်ခွင်လုံးနော်ခရစ်ယာန်ဖြစ်လာတာဘာကြောင့်ဘယ်သူကြောင့်လဲဆိုရင်ကွန်စတန်တိုင်းဘုရင်ကြောင့်နော်ဒီကွန်စတန်တိုင်းဘုရင်ဆိုတာက
Father no the Kim Hope the Kim Yaudu the K Loma to a Pola Halano the K Loma Pola no Hajamlo Jade Janema Pare Yoma Mugo Babylon Mune Naim Yama no Kainai Hara ye Piama Eddie Babylon Zuraga Macau so worry Macau Moody no Mueto Bedenia Topozidenia Seed Tretenia Alu Tono Tara the accrued Yoma Solo Janam Hopabu no Eddie Donga Yoma from Cream Ho Debu now to run Napiari go where Nira to Roma Napia go where no Napiane Patate no the apportion pure body go longo to Ruha Yamu Kanzare do mute Chakera do mute Chakera how you know Tajamo Matu Ketiniama Lutia Tamuga particular saying Yoma do mute Chanane Tamamo in a shallow Yoma saying Israel Yomo the child you Chari Chanay Chapo Miari Adame Israel you are the Unia Gigi Mabu Namia Gigi Mabu Aina and Patabi Cap and be a father of the Mana and Itamu Chilame. Now, the Mana and Itamu Chila Lucien, the Mana and Malave, Crayan Lucien, Pirama, not the Cha, not the Nangang, Nyazo, Louis and Yazo, Tawayang Gide, Pada, Maho, Buso yen, Nea Nyam Mama, Mabu. No Nea Nyam Mama Mabu. Pada will be with us yen, Techa, Divadaha. Now, nature no thing yet. Night Pada Lutatari. Taleb Emetama Mawari. Mahobahu, yes with the Kenga, a she levima, Muida, Asha Taipa, no Asha Taipa. Erago, they charge Malila Vene, no they charge Malila Vene. Tadana Judy, Nara Chibiroma, Turuga, no time Pada Lu, Suswede. Talebe, no. I don't know a 2 young idiot 2 day, I know a 2 young idiot 2 ray Pada, Gong Sound Draka, Shassia Gaune, and Leila Mu, Emetema, Nebare, no Leila Mu, Mashi Busura, Turugo Turu, Eddie the Gat, 0909, Turugo Turu one Canada. No, Turugo Turu one Canada. No Leila Mu, Yen Ane, Sudavo. Leila Mu Ane me, Taikai Janeka Jara Leve, the Careo, Alano, that Taikai Jare. Dariha, the Gero, Turugo, they catchara. Now Turugo, they catchara. Here's with the Kenga, now dying Hopu, Tua, Asha Daida. No, she lay buying up. Dabi may yoga up here, now yoga, now dying sentence we may. Between it, that now dying Hopu. Dazamu father, now dying to Piolu Miabu. No, now dying to Piolu Miabu. No. So, Arima, Arati. Now, the Chatu Bada, Relution Jene Badariu, Mapira, then Nature Kate, Eddie Kadimu, a nature Kate, Eddie the Mines Ujamlo, not Turuga, Miedeme, Ediago, Piamidoma, Lasachi. And Lasachi Lube, now Turu, Paleti, democracy Sura Levetam Luciamu, democracy Sura, Pala Lucien. Bevada Maso, no, a ye chen sheet, Pirama, Logican sheet, Pidu reject and note swing, Teluyare. Tapime, Tatanet Wame. No, Era Muri leve, and Yamajebene, no, tiny the Pigo, Ocho Chene, Lamo Chene, Chizo Chene, Tamatruye, Ocho Ja, Truye Lamo Buriha, Banet with the Lesuyen, Anna Shensene. No, Matima Darling to Anna Shen, Barney, Yayami, Barney, Lumioji, Suraga, Yadu can now nearly Alum Yamabe, Lumioji Mahobu, the Gator, the Bora Jibo, Poyejide, no, the Bora Jibo, Poyejide, oh no, Jibo Poyejide, and Yashibo Poyejide, Eraga, Lumioji, now the K, she then she at there, Jen and Lakana. Now she didn't see at there, Jen Legna. Ketiama leve, Badamo, Joma Muria, Juru Murigo, Niama Babu Lesuye, Lutea Sude and Alam Nebu, now Lutea Sude and Alam Nebu, Namanera Jamalo, Dojani Lutea Sude and Ago, Lenda Pies of Lenda Kay and Pies of Tatabia,
နော်လက်နက်ခဲယမ်းပြည့်စုံကုန်တက်ထားပေးရတယ်ပြီးတော့လူတီယာတက်မှုစီဆိုတာလည်းပဲနော်ဒီအစိုးရရဲ့နော်အစိုးရရဲ့အတွင်းစည်းတွေအထဲအထိကိုဟိုးအတွင်းကြမဟုတ်ရင်တော့မှအတိုင်းတာတစ်ခုအထိသူတို့ကသိခွင့်ရှိနေတယ်ဒါကြောင့်မလို့ဒီလိုနော်ဒီအစိုးရရဲ့စီးတွေကိုနော်အတွင်းအဲ့လိုအတွင်းရေးတွေနော်သိတဲ့လောက်သာသိရတဲ့အခါမှာအဲ့ဒါကိုအရေးယူပြီးတော့မှပြန်ပြီးတော့တော်လန်နေတာကြောင့်မလို့ယောမလူမျိုးတွေဘယ်တော့မှဣသရေလမျိုးတွေကိုနော်အဲ့လိုလူတရားတက်မှုလောက်ကိုမခန့်ဘူးနော်မခန့်ဘူးနောက်ဒုတိယတစ်ချက်ကပါလဲဆိုရင် Father ခုနပြောတဲ့နော်ဒီပါလဲဒီမြန်မာနိုင်ငံရဲ့အများဆုံးနော်ဒီကိုးကွယ်တဲ့ဘာသာဝင်တွေမဟုတ်လို့ရှိရင်ဒီကအကောင်းသားတွေမပေးဘူးဆိုတာခုနပြောတဲ့နေချက်ခဲ့တဲ့စိတ်သက်ကြောင့်တော်၎င်းဒုတိယတစ်ချက်ကပါလဲဆိုရင်ဒီပုံစံမျိုးပဲနော်ဒီပုံစံမျိုးပဲဘာကြောင့်လဲတိုင်းသားတွေဟာအဲ့လက်နက်ကန်နော်တရားဝင်လက်နက်ကန်ခွင့်ရှိတဲ့နိုင်ငံတော်ကာကွယ်ရေးအဖွဲ့အစည်းတွေကိုတော်ဝင်သွားတဲ့အခါမှာတကယ်လို့နော်ဒီလူမျိုးစုတူတဲ့သူတွေဟာစီးလုံးသွားလို့ရှိရင်သူတို့ပြန်ပြီးတော့မှဘာဖြစ်မှာလဲဆိုရင်နော်ပြန်ပြီးတော့မှတော်လန်ပုံပြန်မှာတွေ့ရနော်ကြောက်ပါတယ်အခု Father တို့ကြားနေတဲ့ CDM ဝင်သွားတယ်ဆိုတဲ့ကိစ္စတွေပါတယ်ဒါတွေဟာနော်အခုတော့ပြန်မျိုးနွယ်စုနဲ့မဆိုင်ဘူးခံယူချက်နဲ့ဆိုင်သွားတယ်ခံယူချက်ကောင်းတဲ့သူအမှန်တရားပြီးတော့မှနော်ဒီတကယ်တရားဝင်ကာကွယ်ရေးနော်တာဝန်ကိုယူထားတဲ့ပုံကိုယ်တွေဟာမတရားရက်ဆက်တပ်ဖြတ်နေတယ်ဆိုတာကိုဒါမြင်တွေ့တဲ့အခါမှာသူတို့ရဲ့နော်ဒီရွတ်ဆိုခဲ့တဲ့ဂတိသစ္စာထဲမှာဒါမပါဘူးဒီလိုမဟုတ်ခဲ့ဘူးဆိုတဲ့ဂတိသစ္စာကိုသူတို့ကပြန်ပြီးတော့မှဂတိနော်တကယ်စင်ကြယ်တဲ့ပုံကိုယ်တွေဟာသူတို့လောက်ရက်မမှန်ဘူးဆိုတာသိတော့ဒါကိုယ့်ဟာကိုယ်ပဲ CDM ဝင်သွားကြတယ်နော် CDM ဝင်သွားကြတယ်အဲ့ဒါလိုမျိုးပဲနော်အရင်တုန်းကဆိုရင် Father တို့ဒီဘာမှဆိုရင်နော် Father တို့ကြားဘူးတော့ဘာတွေရှိတယ်လဲဆိုရင်ကရာတက်ဆိုတာရှိခဲ့ဘူးတယ်ကချင်တက်ဆိုတာရှိခဲ့ဘူးတယ်ချင်းတက်ဆိုတာရှိခဲ့ဘူးတယ်နော်ချင်းတက်ဆိုတာရှိခဲ့ဘူးတယ်တိုင်းသားတွေထဲမှာပေါ့လေဒီနော်ကချင်ကရာကရင်ကတော့နော်ဒီမှာတော့ကရင်တော့မကြားဘူးဒါပေမဲ့ကချင်တက်ဆိုတာရှိတယ်နော်ပြီးတော့မှချင်းတက်ဆိုတာရှိတယ်ကရာတက်ဆိုတာရှိတယ်အဲ့လိုမျိုးတိတဲ့ပုံစံမျိုးကိုနော်သူတို့ကအဲ့လိုတက်မှတ်ထားတာအခုနောက်ပိုင်းကျတော့အဲ့ဒါကြီးအကုန်လုံးစိတ်သုံးကုန်ပြီဘာကြောင့်လဲနော်အဲ့လိုဒီလိုဖြစ်တာမှာဆိုလို့ဒီလိုတော်လန်မှာဆိုလို့ခွဲထွက်မှာဆိုလို့တစ်ချက်နောက်တစ်ချက်ကပါလဲဆိုရင်တိုင်းသားတွေလည်းပဲတိတ်ပြီးတော့မှဒီနိုင်ငံကာကွယ်ရေးနော်တရားဝင်နိုင်ငံကာကွယ်ရေးအဖွဲ့အစည်းတွေထဲမှာတိတ်မဝင်တော့ဘူးတိတ်မဝင်တော့တဲ့အခါကျတော့ဒါတွေဟာတပြေးပြေးနဲ့ဘာဖြစ်လာတယ်လဲဆိုရင်မေးမိန်တာတွေ Father တို့ငယ်တုန်းကဆိုရင်နော်ချင်းတက်တို့နော်ကရာတက်တို့နော်ဒီကချင်တက်တို့အဲ့လိုတွေရှိတယ်နော်အဲ့လိုတွေရှိတယ်အခုကမရှိဘူးဆိုတော့ဒီနေရာမှာလည်းမရှိတယ်ဘာဖြစ်တာလဲဆိုရင်နော်လူမျိုးမတူပေမဲ့လည်းပဲဒီစက်မှုထမ်းနေတဲ့သူရှိတယ်ဆိုတာကို Father ပြောပြချင်တာနော်စက်မှုထမ်းနေတယ်ဆိုတာကို Father ပြောပြချင်တာကဲခုနော်ဥရိယနော်ဒါဝိဒ်ရဲ့စစ်တီတော်ပြီးတော့မှအဲ့ဒီမှာဒေဝဘယံကဘာလုပ်တာလဲဆိုရင်တခုတော့နော်ဟောပေါ့မော်လဲပိုင်းကပေါ့လေသူဟာစစ်တိုက်တော့ပြန်လာတယ်မော်လဲမောတယ်ပြီးတော့မှအိမ်သူ့ရဲ့နန်းတော်ပြန်ရောက်တဲ့အခါကျသူလည်းစိတ်ချလက်ချနဲ့ဖြစ်သွားတာလည်းဖြစ်မှာပေါ့အဲ့ဒါသူအနားယူလိုက်တယ်အဲ့ရနူးလာတဲ့အခါမှာပြင်းပြင်းနဲ့သူကဗရင်ပေါက်ကနေအဲ့လိုကြည့်လိုက်တဲ့အခါကျတော့သူ့ရဲ့ဗရင်ပေါက်ကဟိုးဘက်နားမှာနော်သူ့ရဲ့စစ်တီတော်တွေနော်စစ်တီတော်တွေအိမ်တော်တွေတန်ညာရှိနေရှိမှာပေါ့လေအဲ့ဒါကြည့်လိုက်တဲ့အခါကျအမတ်မတင်သူဟာသွားပြီးတော့မှအဲ့ဒီဥရိယရဲ့အမျိုးသမီးဖြစ်တဲ့ဘက်ချီပါရေစင်းချိုးနေတာအဝတ်လျှော်နေတာဖြစ်မယ်အဲ့ဒီမှာသွားပြီးတော့တွေ့လိုက်တယ်အဲ့ဒီအချိန်မှာနော်သူကအဲ့ဒါဘာတူလဲလို့ဘာတူလဲဆိုတာကျမ်းစာစကားအရာနော်ဟိုဘာပေါ့ကျမ်းစကားအရာရင်ကြီးအောင်တောင်းတာနားရအောင်နော်နားရအောင်တောင်းတာနော်နားကြားမရိုင်းအောင်တာတောင်းတာ
ဆိုလိုချင်တာသွားခေါ်လာခဲ့ချီလို့ပြောလိုက်တဲ့သဘောပဲနော်သွားခေါ်လာခဲ့ချီလို့ပြောလိုက်တဲ့သဘောပဲဒါမူးမက်တရားဘယင်ကနော်စကားတခွန်းထွက်လာပြီဆိုတာနဲ့ဒါဘာဆိုလိုတာလဲဆိုတာသူကသိရတယ်အဲ့ဒီလိုပဲဒါနဲ့ငွေပြီးတော့မှ father နောက်တစ်ခုပြောပြမယ် father တို့မြန်မာနိုင်ငံမှာဖြစ်ခဲ့ဘူးတဲ့အကြောင်းအရာတစ်ခုဟုတ်လားနော်မြန်မာနိုင်ငံမှာအရန်ကိုဟုတ်လားနော်ဒီရေပန်းစားတယ်အရင်လုံးက90နောက်ပိုင်း2010မတိုင်ခင်အထိနော်90နောက်ပိုင်း2010မတိုင်ခင်အထိဟုတ်လားနော်အဘတွေကသွားပြီးတော့မှဒီပစ္စည်းလေးကလှတယ်နော်လို့အဲ့လိုကင်လိုက်လို့ရှိရင်အနောက်ကလိုက်တဲ့သူတွေကဘာလုပ်ရတာလဲသိလားသူ့နောက်ကနေပြီးတော့မှလိုက်တဲ့သူ့ရဲ့ချွေရံတွေကဘာလုပ်ရတာလဲဒါမှမဟုတ်လည်းအဲ့ဒီဆိုင်ရှင်ကသိထားရတယ်ဒီပစ္စည်းကလှတယ်နော်လို့ကင်လိုက်ပြီဆိုတာနဲ့ကိုဒါကိုရအောင်ဝယ်ပေးရတယ်နော်ဒါကိုရအောင်ဝယ်ပေးရတယ်သူလိုမလို့တကယ်လှလို့အမက်တမက်သူတွေ့လိုက်လို့ဟာလားဒီပစ္စည်းလှတယ်နော်ဆိုပြီးတော့အဲ့လိုကင်လိုက်လို့သူတွေ့လိုက်လို့ပြောတာလည်းဖြစ်မယ်ဒါပေမဲ့နောက်လိုက်နောက်ပါအချွေရံတွေမျက်နာရလောက်တဲ့သူတွေကဘာဖြစ်တာလဲဆိုရင်နော်အရန်ကိုမျက်နာလူချင်တော့ကင်လိုက်ပြီဆိုတာနဲ့အဲ့ဒီကင်တဲ့ပစ္စည်းသူ့အိမ်ပြန်ရောက်တဲ့ခါကျရင်သူ့အခန်းထဲမှာဒါမှမဟုတ်သူ့ရဲ့ဧည့်ခန်းထဲမှာရောက်အောင်ပို့ပေးတဲ့နော်အနေထားမျိုးထိအဲ့လိုရှိခဲ့တယ်နော်အဲ့ဒါငါလိုချင်တယ်လို့မပြောဘူးတဲ့နော်ဒီပစ္စည်းကလှတယ်နော်လို့အဲ့လိုပဲသုံးတာတဲ့နော်အရင်နော်1990ကနေ2010အထိဟလာနော်2010အထိအဲ့ဒီလိုမျိုးနော်အစင်လာမျိုးတွေအဲ့လိုလှုပ်ထုံးလုပ်နည်းတွေနော် father တို့မြန်မာနိုင်ငံမှာလည်းပဲရှိခဲ့ဘူးတယ်ဆိုတော့အခုဒေးဗစ်ဘယင်ကအဲ့ဒါဘာတူလဲလို့နော်မုန်းကပ်ကိုခေါ်ပြီးတော့မှလက်ညှိုးထိုးပြီးတော့မှမေးလိုက်ခြင်းဟာတွားခေါ်လာခဲ့ကြီးလို့နော်ခိုင်းလိုက်တာနဲ့အတူတူပဲဒါကြောင့်မလို့မုန်းကပ်တရားလည်းပဲဘယင်ကနော်ဒီအရေးချီကိုသူတို့ကသိနေတဲ့အခါကျတော့အဲ့ဒါလိုလည်းပြောဘာလုပ်တာလဲချက်ချင်းပဲခေါ်လိုက်တယ်ခေါ်ပေးလိုက်တယ်နော်ခေါ်ပေးလိုက်တယ်ခြေတော်တင်လိုက်တယ်နော်ခြေတော်တင်လိုက်တယ်နော်ခြေတော်တင်ပြီးတော့မှကဲနော်ဒီအချိန်အတန်ကြာတဲ့အခါဘာဖြစ်တာလဲဥရိယဒီဘက်ရှိပါကကိုလေးလက်ဝင်ပြတ်သွားရောအဲ့ဒီအကြောင်းအရာကိုနော်ဘယင်ကိုနားဖောက်လိုက်တယ်ကိုလေးလက်ဝင်ပြတ်နေတယ်ဆိုတဲ့အကြောင်းအဲ့လိုကိုလေးလက်ဝင်ပြတ်နေတဲ့အခါမှာဘာလုပ်လိုက်တာလဲနော်ဘယင်ဒေးဗစ်ဘယင်နော်ဒေးဗစ်ဘယင်ဘလောက်ထိသူဟာနော်ကောက်ချက်လဲဆိုတော့သူဖြစ်တယ်ဆိုတာကိုမပြောချင်လို့အဲ့ဒီသူ့ကြောင့်နော်ဒီကိုလေးလက်ဝင်ဖြစ်သွားတဲ့အဲ့ဒီဘက်ရှိပါကိုသူ့ရဲ့ယောက်ျားကိုထိုးထည့်ချင်တာသူ့ရဲ့တည့်ရုံယောက်ျားကိုဒါကြောင့်မို့ရှေ့တန်းမှာနော်တိုက်ပွဲတွေဖြစ်နေတဲ့နော်ဒီရှေ့တန်းကနေပြီးတော့စာလံရေးပြီးတော့မှပြန်ပို့နောက်တန်းကိုပြန်ပို့ခိုင်းလိုက်တယ်ပြန်ပို့တော့ဥရိယပြန်လာတယ်ဥရိယပြန်လာပြီးတော့မှဘယင်ကသူ့ဟိုကနေပြီးတော့မှနော်ဒီစစ်ကကဲရေးမှုပေါ့နော်အဲ့ဒီစစ်တကြီးကစာလံရေးလိုက်တယ်ဘယင်ကိုအကြောင်းဆောင်ပေါ့နော်အချိန်ကြီးကောင်းပါတယ်ဘာညာအဲ့လိုရေးပြီးတော့မှစာပေးလိုက်တယ်ပေးလိုက်ပြီးတော့မှဥရိယကိုလည်းပဲကဲမင်းလည်းပဲအိမ်ကိုနားနေတာပြန်လေလို့ပြောလိုက်တယ်အဲ့လိုပဲပြောလိုက်တယ်ပထမတစ်ချိန်ဒါပေမဲ့ဥရိယကမပြန်ဘူးအဲ့ဒီညမှာလည်းသူအဲ့ဒီမှာပဲအိတ်တယ်ဟုတ်လားနော်အိတ်တယ်ဟိုတညညပဲမဟုတ်လောက်ထင်တာပဲဒါတော့ဟိုဟာပေါ့နော်ဟိုဇက်ကြောင်းကိုတုတ်အောင်ပြောလိုက်လို့ရှိရင်တစ်ချိန်ပြောလိုက်တယ်ဒါပေမဲ့ဥရိယကမပြန်ဘူးမပြန်မဲနဲ့သူအဲ့ဒီနော်တန်တရားမှာပဲဘယင်တန်တရားတွေသူ့ရဲ့ရဲဘော်ရဲဘက်ဒီအမြဲတမ်းပဲနောက်တန်းပြန်လာလို့ရှိရင်နော်အားလုံးစုဆောင်နေအားလုံးတဲတယ်အဲ့ဒီတန်တရားမှာပဲသူအိတ်လိုက်တယ်အိတ်ပြီးတော့မှဘယင်ကပြီးသွားတယ်ဒီကောင်အိတ်မပြန်ဘူးဆိုတော့အဲ့ဒါနဲ့နောက်တစ်ချိန်နောက်တစ်မျိုးထက်ကြိုးစားတယ်ဘာလုပ်တာလဲဆိုရင်ဘယင်ကနော်အဲ့ဒီဥရိယကိုခေါ်ပြီးတော့မှသူ့နဲ့အတူပွဲတော်တည်ခိုင်းတယ်ကောင်းပေဆိုတဲ့နော်စားတော့ဒီပါအကုန်လုံးပြင်ဆင်ပြီးတော့မှနော်ကောင်းပေဆိုတဲ့နော်ဒီရစ်မျိုးတွေကိုလည်းပဲချပြီးတော့မှသူ့တောက်ခိုင်းတယ်တောက်ပြီးတော့မှမူးအောင်ယူအောင်လူမသိသူမသိအောင်ဘာလုပ်လိုက်တာလဲတောက်ခိုင်းတယ်ဒါပေမဲ့ဒီနေရာမှာဘလောက်ထိနော်ဥရိယရဲ့စိတ်သက်ဒေးဗစ်ဘယင်ရဲ့စိတ်သက်ကိုယွန်စရာကောင်းတယ်လို့ father တို့ပြောပေမဲ့ဥရိယရဲ့စိတ်သက်ကအရန်ကိုလေးစားဖို့ကောင်းတယ်ဘယင်ကသူ့ကိုတနောက်ကြီးနော်ခွင့်ရပေးနေတာကိုတကယ်လို့များအခွင့်ရယူတတ်တဲ့သူတွေဆိုရင်တော့ဟာ
ဘယင်ကအခုတစ်ခေါက်မှဘလို့ဖြစ်တာပါလေရန်ကောင်းနေပါလားဆိုပြီးတော့မှပေးလာတဲ့ခွင့်ရေးကိုယူပါလိမ့်မယ်ဒါပေမဲ့ဥရိယကနော်ဥရိယကရဲဘော်ရဲဘက်စိတ်အရန်ကိုပြေဝတယ်နော်ရဲဘော်ရဲဘက်စိတ်ကအရန်ကိုပြေဝတယ်ပြီးတော့မှဘလောက်ပဲခွင့်ရေးပေးသူ့နေရာသူသိတယ်သူ့အဆင့်သူသိတယ်ဒါကြောင့်မလို့ဘယင်ကကောင်းပြီဆိုတဲ့စားတော့ပြီးကျွေးပေမဲ့လည်းမစားဘူးမဟုတ်စားတယ်နော်ကောင်းပြီဆိုတဲ့ရက်မျိုးတွေကိုချလာပြီးတယ်မတောက်ဘူးမဟုတ်တောက်တယ်ဒါပေမဲ့ဘာရှိတယ်လဲဆိုရင်သူကအမြဲတမ်းနဲ့တတိရှိတယ်နော်တတိရှိတယ်ဥရိယကဘာကြောင့်လဲအဲ့ဒီဘယင်ကသူ့ကြွေးမယ်သူကတခါလေမူးယူနေအောင်လူမဲသူမဲမသိအောင်သူကမတောက်ဘူးမစားဘူးတတိနဲ့စားတယ်ဘာကြောင့်လဲရှေ့တန်းမှာသူမြင်ခဲ့တယ်သူ့ရဲ့ရဲဘော်ရဲဘက်တွေဘလို့ချို့တက်နော်စားနေရတယ်လေနော်ဘလို့မလောက်ငါနဲ့စားနေရတယ်လေနော်တခါလေကြားလို့ရှိရင်နော်စားတက်လက်ငက်ကတက်လက်နဲ့အဲ့လိုတွေမျိုးဖြစ်နေတဲ့ချိန်မှာသူကဒီမှာလာပြီးတော့မှဘယင်ကတော့ထားလိုက်တာဘယင်ကတော့ဒါသူ့ရဲ့နော်ရပိုင်ခွင့်နဲ့သူ့ရဲ့ခွင့်ရေးတွေလို့တတ်မှန်မယ်ဒါပေမဲ့ဥရိယကသူအဲ့လိုမဟုတ်ဘူးသူ့အနေနဲ့ကတော့ဖြင့်ဟဲ့လားနော်ဒါသူကသူ့ရဲ့ရဲဘော်ရဲဘက်တွေရှေ့တန်းမှာဒုက္ခရောက်နေတယ်ငါကြီးဘက်ဒီမှာတခါတည်းကိုနော်စီးစိမ်နေရက်နေလို့မဖြစ်ဘူးဆိုတဲ့အတိအသူ့မှာရှိတယ်ဒါကြောင့်မို့ဘလောက်ပဲကြွေးဘလောက်ပဲတိုက်တိုင်းတော်ရုံတိတ်ရုံပဲသူတောက်တယ်စားတယ်နော်တော်ရုံတိတ်ရုံပဲသူတောက်တယ်စားတယ်ပြီးတော့မှဘယင်ကမူးပြီးချင်ပြီးတော့မှကဲမဲအိမ်ပြန်ပြီးတော့နာဆိုပြီးတော့ပြောလိုက်တယ်ဒါပေမဲ့ဥရိယအသိရှိတယ်ဘယ်တော့မှအောက်ခြေမလွတ်ဘူးပညာရှိတတိပြက်ခဲတယ်ဆိုတဲ့ဟလာနော်စကားပညာရှိတတိပြက်ခဲတယ်ဆိုတာပညာရှိတယ်သူဟာနော်ဒါကြောင့်မို့တတိရှိတယ်ဘလောက်ပဲသူတောက်ထားတယ်ပဲပြောဘယင်ဘလောက်ပဲခွင့်ရေးပေးသူမပြန်ဘူးမပြန်မဲနဲ့အဲ့ဒီမှာပဲတန်များမှာသူပြန်အိတ်လိုက်တယ်ဆိုတော့ဒီကောင်းကိုဘလို့မှပြန်လွတ်လို့မရတော့ဘူးချော့ပြီးတော့မှလွတ်လည်းမရနော်လားနော်ခွင့်ရေးတွေပေးပြီးတော့မှနော်မျိုးလုပ်လို့လည်းမရဘူးဆိုတော့နောက်ဆုံးနော်ဘယင်ငယ်တိတ်ခါကြတော့မယ်ဘယင်တိတ်ခါကြတော့မယ်ဘာကြောင့်လဲဆိုရင်အဲ့လိုဟိုပါပေါ့ကမ္မပိုင်နဲ့ယောက်ျားရှိရတာနဲ့ဘယင်ကအဲ့ဒါလိုကြာခိုးတယ်ဆိုတာတွေကဟာလားနော်ဒီလိုအိမ်အောင်ရင်ဖောက်ပြန်တယ်ဆိုတာကဒါလုံးဝနားကြလို့မကောင်းဘူးမရှိတော့လို့တိတ်လိုက်တယ်ဆိုရင်ဒါတော့လက်ခံလို့ရတယ်ဒါပေမဲ့အခုကရှိရတာနဲ့အဲ့လိုနော်အိမ်အောင်ရေးစီဖောက်တယ်နောက်တစ်ချက်ကသူ့ရဲ့လက်ခုပ်ထဲကနော်သူ့ရဲ့လက်ခုပ်ထဲကနော်ဆက်ပြီးတော့တယောက်ရဲ့ဟိုလည်းဖြစ်နေတယ်အိမ်အောင်ဘက်လည်းပဲဖြစ်နေတယ်ဒါကြောင့်မို့ဘယင်အတွက်ကတိတ်ခါကြစရာတွေဖြစ်လာတယ်နောက်ဆုံးဒီကောင်းကိုဘလို့မှလုပ်လို့မရတော့စာရေးပြီးဟိုရှေ့တောင်းတစ်ခါပြန်ပို့ခိုင်းလိုက်တယ်ပြန်ပို့ပြီးတော့မှတကယ်စိတ်ရည်ပြင်းထန်တဲ့နေရာကိုပို့လိုက်ဒီကောင်းကိုအသေးသာတက်လိုက်ဆိုပြီးတော့မှအဲ့ဒီလိုမျိုးစာရေးပြီးတော့ပေးလိုက်တယ်ဥရိယခင်ဗျာဒီစာလေးကဘာပါတယ်လဲဆိုတာမသိကြဘဲနဲ့ဘယင်ပေးလိုက်တဲ့စာလို့လုံချုံနဲ့နော်မခောက်မိရအောင်နော်ဒီမတွတ်မကြေရအောင်သူ့ခင်ဗျာသေးချာလေးသူ့ရဲ့သေမိတ်စာကိုနော်သေမိတ်စာကိုသူကဘာဖြစ်တာလဲမတွတ်မကြေအောင်မခောက်မကောက်မကွေးအောင်နော်သေချာလေးသူကပိုက်ပြီးတော့မှသွားရှာတယ်ဘလောက်ထိတနာစရာကောင်းတယ်လဲလို့နော်ဘလောက်ထိတနာစရာကောင်းတယ်လဲလို့ဒေးဗစ်ဘယင်ကဟလာနော်ရက်ဆက်မှုဟာကောက်ကျက်ဆန်းလဲမှုဟာဘလောက်ထိနော်ကြီးမားတယ်လဲဆိုတာအခုလည်းပဲနော်ဖာသာတို့စက်သားတွေသိနေကြတာဝင်နေပါလေလို့ PDF တွေဘာဖြစ်တယ်ညာဖြစ်တယ်တခေါက်မှမထွက်ဘူးနော်တာဝါတိုင်ကြီးဖြက်စီးခံရတဲ့ခါကျတော့စကားထွက်လာတယ်နော်စကားထွက်လာတော့ရုံနေမကဘဲနဲ့နော်ဒီလူကြီးတန်မဲ့ဟလာနော်ကိုယ့်ရဲ့စီးပွားရေးကိုအဲ့လိုထိခိုက်တဲ့ခါမှာနော်ဒေါသကိုထိန်းနိုင်မဲနဲ့နော်ပြောနေတဲ့ပုံစံမျက်မှောင်ကုတ်ပြီးတော့မှနော်လာမျက်နှာကြီးကရှက်ခောက်ချိုးနေတဲ့ပုံစံနော်လာနော်မချိုးမချင်ဖြစ်နေတဲ့ပုံစံနော်မရှင်မပြဖြစ်နေတဲ့ပုံစံနေနဲ့အဲ့လိုထွက်လာတယ်နော်ဘလောက်ထိတနာစရာကောင်းတယ်လေလို့အောက်ခြေနော်အောက်ခြေကဝန်ထမ်းနေနော်အောက်ခြေကနော်စက်တီတော့လောက်ထိတနာစရာကောင်းတယ်လေလို့နော်လူအသက်ကတကယ်တော့လူမသိငွေမရှာလို့ပြောတာပါလေနော်လူမသိငွေမရှာဒီလိုပစ္စည်းကပြန်ပြီးတော့မှနော်လူအားနဲ့တိတ်ကြစီယုံပြီးတော့မှနော်ပြန်ပြီးတော့မှရှာမယ်ဆိုရင်ရတယ်
다음에 알루 때니 캐자라 어떠용이 때래 너 디 계약이 내 맘에 때래 호반 에리 너 고개 맘에 배 때니 때 알루 어떠용이 때라 동작 반작 때라 누리 시리 왜내 말에 루 뜻ချက်မှ မပြောဘဲနဲ့အခုမှတာဝတိုင်းနေထိတဲ့ခါကြတော့နော်ဒီသူ့ရဲ့ဒေါသတွေပောက်ကွဲလာတယ်ဆိုတာတွေ့ရတဲ့အခါမှာဘယ်ဟာကသူ့တပူလည်းအရေးကြီးနေတယ်လေဘယ်ဟာကသူ့တပူပြီးမှတန်မိုးရှိနေတယ်လေဆိုတာကိုနော်တွေ့ရတယ်ကြည့်ဒီနေရာမှာလည်းပဲနော်ဘရင်ဒေးဗစ်ဘရင်ကသူ့ရဲ့ပိတ်ခါကိုသူထိန်းဖို့ပို့ရေးကြီးနေတယ်ဒီလူတယောက်ရဲ့အပြစ်မဲ့လူသူတယောက်ရဲ့အသက်ကိုတတ်ဖို့ကသူ့တက်ဝင်မလေးဘူးဖြစ်နေတာနော်သူ့ရဲ့ဂုံတိတ်ခါသူထိန်းဖို့ဒါမဲ့ဒီအပြစ်မဲ့တဲ့အပြစ်မှမရှိတဲ့သူ့ရဲ့အသက်ကိုတတ်ဖို့ကြတော့လုံးဝမလေးဘူးဘလောက်ထိရှင်နာကိုကောင်းတယ်လေလို့နော်ဘလောက်ထိအသေးနာကိုကောင်းတယ်လေလို့ဥရိယခင်ဗျာနောက်ခုနပြောတဲ့အတိုင်းပဲအဲ့ဒီသူ့ကိုအသေးတက်ဖို့လို့နော်အမိန့်ထုတ်ထားတဲ့အဲ့ဒီအမိန့်စာအုပ်ကြီးကို तू ကနော်မကောက်မကွေးအောင်မတွတ်မကြည်အောင်ယူပြီးတော့သားပေးလိုက်တယ်ပေးလိုက်တော့အဲ့ဒီကနော်စစ်တကြီးကပါလို့လာလေဒီစာဖတ်ပြီးတော့မှအော်ဘရင်အမိန့်တော့နော်အမိန့်တော့ဒါကြောင့်လို့မင်းရှေ့တန်းထွက်ပြီးတော့အဲ့ဒီမှာပဲတိုက်ပွဲကြာသွားတယ်တိုက်ပွဲကြာသွားပြီဆိုတဲ့အကြောင်းဘရင်နာတော့ရောက်တဲ့အခါမှာချက်ချင်းပဲနော်ဥရိယရဲ့မိန်းမနော်ဘက်ရှိပါကိုနန်းတော်လေးကိုတခါလေသွားပြီးတော့မှခေါ်လာခိုင်းတယ်နော်ခေါ်လာခိုင်းတယ်အဲ့ဒီမှာဒေးဗစ်ဘရင်ရဲ့နော်ဒေးဗစ်ဘရင်ရဲ့မင်းကောင်းမင်းကျင့်တရားဖောက်ပြမှုမင်းကျင့်တရားဖောက်ပြမှုဒီနေရာမှာနော်ဥရိယကလူမျိုးခြားလည်းဟုတ်တယ်ဘာသာခြားလည်းဟုတ်တယ်ပြီးတော့မှဘရင်ရဲ့စက်တီတော်လည်းဖြစ်နေပြီမဲ့လည်းပဲဘရင်ပေးတဲ့အခွင့်အရေးကိုယူတဲ့တလောက်ပဲယူတယ်မယူတဲ့တာကို तू မယူဘူးဘာကြောင့်လဲရဲဘော်ရဲဘက်စိတ်ရှိလို့နော်ရဲဘော်ရဲဘက်စိတ်ရှိလို့ဒါမို့နော်သူ့ရဲ့ရဲဘော်ရဲဘက်ဒီအားလုံးကဟိုးရှိတယ်မှာဒုက္ခရောက်နေတဲ့မှာ तू ပဲပြက်လာပြီးတော့မှစီးစိမ်ရစ်ဖို့မကောင်းဘူးဆိုတော့နော်အဲ့ဒီအတိသူ့မှာရှိနေတယ်ဒါကြောင့်လို့နော်ဘရင်ဘယ်လိုပဲသူ့ကိုအခွင့်အရေးပေး သူမယူခဲ့ပါဘူးဒါလေးဟာ father တို့အတွက်ကောအရန်တတိနော်သင်ခန်းစာယူဖို့ကောင်းတယ်နော်အရန်ကိုသင်ခန်းစာယူဖို့ကောင်းတယ်ခရိယန်တွေလည်းပဲအရန်ကိုသင်ခန်းစာယူဖို့ကောင်းတယ်အဲ့နော်တချို့ကကိုကခရိယန်ဆိုပြီးတော့မှအခွင့်အရေးရမယ်ဆိုရင်နော်အခွင့်အရေးရမယ်ဆိုရင်မလုပ်တာလဲခရိယန်ပြောင်းပြီးတော့မှတခြားဟလာနော်ဘာသာတက်ဝင်ယုံကြည်တာမျိုးတွေလုပ်နေကြတယ်နော်အဲ့လိုလုပ်နေကြတယ်ဒီအလောက်ကဒီယာထုကဒီဘဝကဒီအခွင့်အရေးကတသက်လုံးကဆန်ရမှာမလို့လားမဟုတ်ဘူးဟလာနော်မဟုတ်ဘူးဒါလေးတွေဟာ father တို့အတွက်နော်သင်ခန်းစာအရန်ကိုသင်ယူစရာကောင်းတဲ့သင်ခန်းစာဖြစ်ပါတယ်ဆိုတော့ဒေးဗစ်ဘုရင်ဒီဟလာနော်ဒီပြစ်ကိုသူကျိုးလွန်လိုက်တယ်ဒါပြစ်ကြီးနှစ်ခုတည်းကတစ်ခုနော်သူ့ရဲ့ဘဝထဲမှာအပြစ်ကြီးနှစ်ခုတည်းကတစ်ခုနော်နောက်ထပ်နောက်အပြစ်ကြီးတစ်ခုကပါလေဆိုရင်ဒေးဗစ်ဘုရင်ကနော်စက်တီတော်ရဲ့နောက်ဒီစည်ရင်းစရာလို့ကောက်ခိုင်းတာပြောမယ်ဆိုရင်တကောင်စည်ရင်းပေါ့နော်စက်တီတော်ရဲ့ဒီဘောက်ကောက်ခိုင်းတာဒီကြောင်းရာက father တို့မှာတွေ့ရမယ်ဆိုရင်နော်ဓမ္မရာဇဝင်ပထမဆောင်ဒုတိယဆောင်အခန်းကြီး7ကိုဖတ်လို့ရှိရင် father တို့တွေ့ရပါလိမ့်မယ်အခန်းကြီး7နော်ဓမ္မရာဇဝင်ဒုတိယဆောင်အခန်းကြီး7နောက်ဒီစက်တီတော်စည်ရင်းကောက်တဲ့အကြောင်းကြတော့နော်ဓမ္မရာဇဝင်ဒုတိယဆောင်အခန်းကြီး7ဓမ္မအခန်းဒုတိယဆောင်နော်အခန်းကြီး7ကိုဖတ်လို့ရှိရင် father တွေ့ရပါလိမ့်မယ်နော်အဲ့ဒီမှာစက်တီတော်ရဲ့စည်ရင်းကိုကောက်ခိုင်းတာကဲအဲ့ဒီမှာနော်စက်တီတော်ရဲ့စည်ရင်းကိုကောက်ခိုင်းတာကဘယ်လိုကြောင့်မလို့ဖျားသခင်ကိုသွားပြီးတော့မှဟာလားသွားထိခိုက်တာလေစက်တီတော်ရဲ့စည်ရင်းကိုကောက်ရုံနဲ့ဘာကြောင့်ဘယ်လိုလုပ်တော့ဖျားကိုသွားထိခိုက်တာလဲတမိုင်းကြောင့်မသိလို့ရှိရင်ဟာဖျားမတရားဟုတ်ပဲလို့နော်ပြောစရာဖြစ်လာတယ်နော်ပြောစရာဖြစ်လာတယ်
မဟုတ်ဘူးဖျားသခင်ကတရားတယ်အခုဖာတို့ကြည့်မယ်ဒီမှာဒီကိစ္စကဒုတိယဆောင်အခန်းကြီး7မှာဖြစ်တယ်ဒီကိစ္စကဒုတိယဆောင်အခန်းကြီး7မှာဖြစ်တာเนาะဒီsorry မဟုတ်ဘူးအဲ့ဒါဒီအားလုံးကဒီထဲမှာပဲဒီအကြောင်းအရာပဲ7ကနေ7ကြည့်เนาะ7ကြည့်ကအဲ့ဒီဥရိယနော်ဥရိယမိမနဲ့ဒီလူမှုရေးနော်လားစီးဖောက်တဲ့ကိစ္စပဲဒါအခုဒီသကောင်ချင်းကောက်တဲ့ကိစ္စကဘယ်မှာလဲဆိုရင်နော်ဒုတိယဆောင်အခန်းကြီး24နော်လားအခန်းကြီး24ကို Father တို့ဖတ်ကြည့်လိုက်မယ်ဆိုရင်ခဏလေးနော်အဲ့ဒီမှာစက်တီတော်စည်ရင်ကိုကောက်ခိုင်းတဲ့ကိစ္စကဓမ္မရာဆိုရင်ဒုတိယဆောင်ခန်းကြီး24နော်24မှာ Father တို့တွေ့ရပါလိမ့်မယ်ဖတ်လို့ရှိရင်ကဲဒီနေရာမှာတကောင်သေးကောက်တယ်ဘယ်လိုကြောင့်မလို့ဖျားသခင်ကိုသွားထိခိုက်တာလဲနော်ဖျားသခင်ကိုထိခိုက်တာလဲကဲတကောင်ချင်းကောက်ခြင်းကတဲ့ချက်နော်ဘာကြောင့်ဖျားကိုထိခိုက်တာလဲဆိုရင်ဖျားသခင်ကိုနော်ဖျားသခင်ကိုယုံကြည်မဲ့အစားနော်ယုံကြည်မဲ့အစားဘယ်သူယုံကြည်နေတာလဲလူအင်အားကိုယုံကြည်တာနော်လူအင်အားကိုယုံကြည်တာတဘောပေါက်ဝင်တော့ခုနော်ဟလာဘာကြောင့်ကိုတကောင်စဲကောက်တာဘုရားသခင်သွားပြီးမှထိခိုက်တာလေနော်ဘုရားသခင်ကိုယုံကြည်မဲ့စားလူအင်အားကိုသူကအားကိုးတာဘုရားအားကိုးတာမဟုတ်တော့ဘူးတကယ်တော့နော်ဖျားကဒီအောင်မြင်မှုကိုသူပေးခြင်းတယ်ဆိုရင်လူကဘလောက်မှမရှိရင်လည်းပဲနိုင်အောင်သူပေးနိုင်တယ်ဒါပေမဲ့ဒီနေရာမှာဒေးဗစ်ကဘာဖြစ်လာတယ်လဲဆိုရင်ခုနပြောတဲ့ဒီလိုအကျက်ကြီးတွေလူမှုရေးနော်ပြစ်မှုတွေပါတွေဖြစ်လာတဲ့အခါကျတော့စဉ်းစားကြည့်လိုက်နော်ကိုမိသားစုထဲမှာတော့၎င်းနော်ကိုယ်တိုင်ကြုံနေတဲ့ပြဿနာလားဒါမှမဟုတ်ကိုမိသားစုဝင်တူဦးကကြုံနေတဲ့နော်ဒီလိုမျိုးလူမှုရေးပြဿနာမဟုတ်သေးဘူးတချို့ကျမ်းမာရေးတို့ဘာလို့ဖြစ်တာတောင်းမှနော်ကျမ်းမာရေးဒီပါလေကျမ်းမာရေးတွေဖောက်လာတာမျိုးတွေတောင်မှ Father ကချိန်မကန်လက်မကန်မိအဲ့လိုတွေဖြစ်သွားတတ်တယ်အဲ့လိုဖြစ်လာတဲ့အခါမှာဖျားအားကိုးမဲ့စားဟာဟိုဟာတဲ့ဒီဟာတဲ့ဆိုပြီးတော့မှနော်ဒါမျိုးတွေအားကိုးတတ်တယ်နော်ဒါမျိုးတွေသွားပြီးတော့မှအားကိုးတတ်တယ်အဲ့လိုပဲဒေးဗစ်ဘုရင်လည်းပဲနော်အဲ့ဒီမှာအဲ့စัจ जा ကာလထဲမှာအဲ့စัจ जा ကာလထဲမှာသူ့ရဲ့စိတ်တွေဟာနော်ကြောင်ချောက်ချအဲ့လိုဖြစ်တယ်နော်မတိမငြိမ်ဖြစ်တယ်နော်သူ့မှာနော်ဒီရန်သူတွေရဲ့နည်းနည်းလုံးဝအနိုင်တိုက်ခြင်းကိုမခံရပြီမဲ့လည်းပဲရန်သူတွေကနော်သူ့ရဲ့နေထောက်သူများထောက်လန်းနေတာဟလာနော်ဒီကောင်ကိုကျင့်တရားပိုင်းမှာနည်းနည်းကြလာပြီဆိုတော့အဲ့ဒီချိန်မှာကိုကျင့်တရားပိုင်းကြလာလို့ရှိရင်လူဟာစိတ်တက်လည်းပဲဟလာနော်ဖျို့ဖျဲဖြစ်လာတယ်စိတ်တက်လည်းပဲနော် Father တို့နော်ပြိုလဲသွားနိုင်တယ်ဒါကြောင့်မို့ဘေးကလူတွေကဒါတွေအခြေအနေကြည့်ပြီးတော့မှသူ့ကိုနည်းနည်းလေးလို့ဖြစ်အားပေးလာတယ်အဲ့ဒီခါကျတော့သူဟာဖျားသခင်ကိုယုံကြည်မဲ့အစားဘာဖြစ်လာတယ်လဲဆိုရင်နော်လူအင်အားကိုတို့မှအားကိုးလာတယ်ဘာကြောင့်မို့သူဖျားကိုမယုံကြည်တာမဟုတ်ဘူးအားမကိုရဲတာလေဘာကြောင့်မို့ဖျားကိုသူမမျော်နဲ့ဝင်ဟောတာလေသူ့ရဲ့အပြစ်ကြောင့်မလို့နော်သူ့ရဲ့အပြစ်ကြောင့်မလို့သူကတိတ်ပြီးတော့မှဖျားသခင်ကိုမမျော်လင့်ချင်မထားရဲတော့ဘူးနော်လားမမျော်လင့်ဝင်တော့ဘူးဒါကြောင့်မလို့ဘာလုပ်တာလဲလူအင်အားကိုသူကကောက်ခံလိုက်တာအဲ့ဒါကဖျားသခင်ကိုစော်ကားတာဘာကြောင့်လဲဘုရားသခင်ပေါ်မှာသူရှိတဲ့ယုံကြည်ခြင်းကညော့သွားပြီပေါ့သွားပြီနော်နည်းသွားပြီလူတွေပေါ်မှာသူကဘာဖြစ်တာလဲဆိုရင်ပို့ပြီးတော့မှအယုံကြည်များလာတယ်လူတွေပေါ်မှာပို့ပြီးတော့အယုံကြည်သွားထားလိုက်တယ်အဲ့ဒါနဲ့ဘုရားသခင်ကသူ့ကိုဘာလုပ်တာလဲဆိုရင်ကောင်းကောင်းကြီးသင်ခန်းစာပေးတယ်နော်လားကောင်းကြီးသင်ခန်းစာပေးတယ်ဒီစစ်တီတော်စင်ရင်ကိုကောက်ခိုင်းလိုက်တဲ့အဲ့ဒီအပြစ်ကဒီအပြစ်လိုပဲကြီးမားပါတယ်နော်ဒီပြစ်လိုပဲကြီးမားတယ်နော်အဲ့ဒီမှာဘာပေးဘုရားသခင်ကသူ့ကိုဘလို့ဒဏ်ပေးလိုက်တယ်လဲဒဏ်ပေးလိုက်တယ်နော်အဲ့ဒီမှာဒဏ်3ရက်ပေးလိုက်တယ်အဲ့ဒီ3ရက်ထဲကနေနော်တစ်ရက်ကိုဘာလုပ်ရမှာလဲရွေး3မျိုးထဲကတစ်မျိုးကိုသူကရွေးရမှာအဲ့ဒီတကောင်စရင်တွေကိုဟဲ့လားနော်တကောင်စရင်တွေကိုသူကောက်ယူလိုက်လို့
အဲ့ဒီမှာဘုရားသခင်သူ့ပေးလိုက်တဲ့အပြစ်ဒဏ်ကပါလေဆိုရင်နော်ဘုရားသခင်သူ့ပေးလိုက်တဲ့အပြစ်ဒဏ်ကနံပါတ်1ကနော်3နှစ်ပတ်လုံးတဲ့နော်3နှစ်ပတ်လုံးအစာရေစာခေါင်းပါလားယူမလားနော်3နှစ်ပတ်လုံးအစာရေစာငတ်မခေါင်းပါတာကိုယူမလားနောက်နှစ်အချက်ကနော်ဒီ3လပတ်လုံးရန်သူရဲ့နော်ရန်သူရဲ့နော်ဒီလိုက်နေတိုက်ခိုက်ခြင်းကိုလက်ခံပါလားဟုတ်လားနော်3လပတ်လုံးရန်သူရဲ့နော်လိုက်ပြီးမှတိုက်ခိုက်ထိုးနှက်ခြင်းကိုလက်ခံပါနောက်ဆုံးတစ်ချက်ကကြတော့3ရက်နော်3ရက်တာဘာဖြစ်မှာလဲနော်ကက်ယောဂကာလနာပေါ့နော်ကက်ယောဂကာလနာတက်ရောက်ပါလားဒီ3ခုတည်းကတစ်ခုကိုရွေးဆိုပြီးတော့မှဘုရားသခင်ကသူ့ကိုရွေးခိုင်းလိုက်တယ်ဟုတ်လားနော်ဘုရားသခင်ကသူ့ကိုရွေးခိုင်းလိုက်တယ်ဒဏ်ရနော်ဒဏ်ကတ်တာ3ရက်အဲ့3ရက်ထဲမှာ1ရက်ကိုရွေးဒါရွေးရင်ဒါရွေးရင်ဒါမှမဟုတ်ဒါရွေးရင်ရွေး3ခုတည်းကတစ်ခုရွေးပါလို့ပြောလိုက်တယ်ကဲဆိုတော့အဲ့ဒီထဲမှာဒေးဗစ်ဘုရင်ရွေးလိုက်တာဘယ်တစ်ခုရွေးတာလဲ3တဲ့အစာအစာခေါင်းမောင်းတော့ရွေးတာလား3လားနောက်ဒီရန်သူတွေရဲ့နော်3လားရန်သူတွေရဲ့နော်လိုက်ပြန်ပြီးတော့မှတိုက်ခိုက်တာကိုသူရွေးတာလား3ရက်တာကက်ယောဂနော်ကက်ဘေးဆိုးကြရောက်တာတင့်ရောက်တာကိုသူရွေးခဲ့တာလားဘယ်သူသိတော့ဘယ်သူသိတော့အဲ့ဒီ3ခုထဲမှာနော်အဲ့ဒီ3ခုထဲမှာမရွေးလို့တော့မရဘူးတစ်ခုတော့ရွေးကိုရွေးရမှာနော်တစ်ခုတော့ရွေးကိုရွေးရတယ်အဲ့ဒါကိုဒေးဗစ်ဘုရင်ကဘာရွေးလိုက်တယ်လဲဆိုရင်3နော်တတိယမြောက်နော်အဲ့ဒီပြစ်ဒဏ်ကိုသူကရွေးလိုက်တယ်3ရက်တာကက်ယောဂဘေးဆိုးကြီးတင့်ရောက်ဖို့အတွက်ဆိုပြီးတော့သူရွေးလိုက်တယ်အဲ့ဒီ3ရက်တာသူရွေးလိုက်တာ3လလောက်ပြင်းထန်တယ်3နှစ်လောက်လည်းပဲပြင်းထန်တဲ့ဒဏ်ကိုသူခံလိုက်ရတယ်နော်သူရဲ့နော်ဒီပြည်သူတွေနော်သူရဲ့ပြည်သူတွေအများကြီးသိကြခဲ့ရတယ်ဒီကက်ယောဂနော်ကာလနာတွေကြောင့်မလို့နော်ကာလနာတွေကြောင့်မလို့ဒါကြောင့်မလို့အမြဲတမ်းပဲစဉ်းစားပါနော်ခေါင်းဆောင်လုပ်တဲ့သူကကိုကျင့်တရားဖောက်ပြားလာပြီဆိုရင်ခေါင်းဆောင်လုပ်တဲ့သူကကိုကျင့်တရားဖောက်ပြားလာပြီဆိုရင်ဘာဖြစ်လာတယ်လဲနော်အန္တရာယ်တွေတက်နေနော်ကက်ယောဂဘေးတွေဒါပို့ပြီးတော့မှထူပြောလာတယ်နော်ကက်ယောဂဘေးတွေထူပြောလာတယ်နော်ဒါတွေဟာဒါကြောင့်မလို့ခေါင်းဆောင်ချက်တဲ့သူတွေဟာဘာလုပ်ရတာလဲအမြဲတမ်းပဲကိုတန့်ရှင်းအောင်နော်ကိုကျင့်ကိုရဲ့နာလာကိုကျင့်သိက္ခာလုံးအောင်ဝိနည်းတော်လုံးအောင်ကျင့်ဝတ်တွေလုံးအောင်လူမှုရေးကျင့်ဝတ်ဟလာနော်ကိုရဲ့မိသားစုနော်ကိုရဲ့မိသားစုကျင့်ဝတ်တွေလည်းပဲလုံးအောင်ကိုကြိုးစားရတယ်ဒါပေမဲ့အခုဖြစ်နေတဲ့ဒီကိုဗစ်ကတော့ဒါပေါ့နော်တကဘာလုံးတိုင်းတာနဲ့ဖြစ်နေတဲ့ကိစ္စဟလာတကဘာလုံးတိုင်းတာနဲ့ဖြစ်နေတဲ့ကိစ္စနော်ဒါဖားဆိုလို့ချင်တာတခါတလေကြလို့ရှိရင်ကိုယ်တိုင်းပြည်ရဲ့အနေထားမှာပဲကွာအဲ့လိုဖြစ်နေတာမျိုးတွေနော်ဖြစ်နေတဲ့ကလေးတွေရှိတယ်ဆိုတော့အခုနေများအဲ့ဒါနော်ကြုံနေတဲ့နိုင်ငံရေးကပ်ဘေးရတာခေါင်းဆောင်တွေရဲ့အဲ့ဒါနော်ဒီဘာလဲကိုကျင့်တရားပြက်ပြားမှုပဲကိုကျင့်တရားလို့ပြောတဲ့အခါမှာနော် father တို့ကဒီအိမ်တော်ရေးကိစ္စတစ်ခုပဲမဟုတ်ဘူးနော်စိတ်တက်ရေးရပြက်ပြားလာတဲ့ဒါကိုကျင့်တရားပဲဟုတ်လားနော်ပြီးတော့မှလည်းပဲနော်ဒီမောဟတရားတွေလောဘတရားတွေနော်ကြီးစိုးလမ်းမှုအားတကြီးတာလည်းပဲဒါပါလဲဆိုရင်ဒါကိုကျင့်တရားဖောက်ပြမှုပဲနော်သွားပြီးတော့မှဒီအိမ်တော်ရေးကိစ္စတစ်ခုတည်းမဟုတ်ဘူးနော်အိမ်တော်ရေးကိစ္စတစ်ခုတည်းမဟုတ်ဘူးဒါကြောင့်မလို့နော်ဘာတွေဖြစ်လာတယ်လဲအခုကြုံနေရတဲ့ပြဿနာတွေကြီးလိုက်အဲ့ဒါနောက်ဆက်တွဲကဘာကြောင့်လဲလူတစုရဲ့လောက်ရနေပဲအကုန်လုံးခံနေရတာဟုတ်လားနော်လူတစုရဲ့လောက်ရနေပဲခံနေရတာဒါကြောင့်အခုလည်းပဲဒေးဗစ်ဘုရင်ကြီးရဲ့နော်မစင်မချင်းလောက်ရတစ်ခုကြောင့်မလို့နော်လောက်ရကြောင့်မလို့ဘာဖြစ်တာလဲဒီအပြစ်ဒဏ်3ခုတည်းကတစ်ခုဟုတ်လားနော်အပြစ်ဒဏ်3ခုတည်းကတစ်ခုဟုတ်လား
3 ရက်တည်းသူရွေးလိုက်တယ်ဒါပေမဲ့ပြင်းထန်တာကတော့ဒီလိုပါပဲဟုတ်လားနော်ပြင်းထန်မှုကတော့ပေါ့တော့နော်ဒီသူမရွေးခဲ့တဲ့ဒီတစ်ခုလိုပဲ3 လလောက်အဲ့3 ရက်က3 လလောက်ပြင်းထန်တယ်အဲ့3 ရက်က3 နှစ်လောက်ကိုဘာဖြစ်တာလဲကြာတယ်လို့ထင်ရမလောက်အောင်နော်ဘာဖြစ်တာလဲဆိုရင်အရန်ကိုဟုတ်လားနော်အရန်ကိုခံစားရတယ်အရန်ကိုပြင်းထန်တယ်ဟုတ်လားနော်အရန်ကိုပြင်းထန်ခဲ့တယ်โอเคဒါကနော်ဘာလဲဆိုရင်ဒေးဗစ်ဘုရင်ကဟုတ်လားနော်ဒေးဗစ်ဘုရင်ကအဒီပေါ့အားနဲ့ချက်ပေါ့လေဒါသူ့ရဲ့အပြစ်နော်သူ့ရဲ့အပြစ်ပြစ်ဒဏ်3 ခုကိုဘုရားသခင်ကသူ့ကိုပေးခဲ့တယ်ကဲဒီနေရာမှာနော် Father တို့အဆုံးမသက်ခင်မှာ Father နော်တခုမလုပ်နဲ့ဒေးဗစ်ဘုရင်နန်းဆန်နေတဲ့အချိန်မှာနော်ဒါဝိဒ်ဘုရင်နန်းဆန်နေဒီနော်ဒီအုတ်ချုပ်နေတဲ့အချိန်မှာအတုံးတော်ခံခဲ့တဲ့ဘုရားသခင်ရဲ့ prophet တွေကဘယ်သူတွေလဲဆိုတာ Father တို့ဒီမှာတစ်ချက်လေးကြည့်မယ်နော်ဒီဘယ်သူတွေလဲဆိုရင် Nathan prophet Nathan တပါးရဲ့ပြီးတော့မှ prophet Gad ဆိုတာဟုတ်လားနော် prophet Nathan ရဲ့ prophet Gad ရဲ့ဆိုပြီးတော့မှဒီနှစ်ပါးကိုတော့ Father တို့တိချာ Father တို့တွေ့ရတယ်နော်ဒီနှစ်ပါးကို Father တို့တိချာတွေ့ရတယ်အခုဒီကိစ္စမှာဆိုရင်ဒီကိစ္စမှာဆိုရင် prophet Gad ကလာပြောတယ်ဒီကိစ္စမှာကျတော့ဥရိယရဲ့ကိစ္စမှာကျတော့ prophet Nathan နော် prophet Nathan ပြီးတော့မှလည်းပဲ David ဘုရင်နော် David ဘုရင်ဘာလုပ်ချင်တာလဲဖျားเจ้าဗိမာန်တော်ကြီးကိုစောက်ချင်တဲ့ကိစ္စလည်းပဲဘသူကလာပြောတာလဲဆိုရင် prophet Nathan ကပြောလိုက်တယ်နော် prophet Nathan ကပြောလိုက်တယ်ဒီကိစ္စမှာနော်ဒီဥရိယရဲ့ဗိမာန်ကိစ္စမှာ David ဘုရင်ကနော်ဖျားတရားရှိတယ်နှိမ့်ချတယ်လို့ပြောပေမဲ့လည်းပဲသူ့ရဲ့အစ်ကိုသူလက်ခံတယ်ဆိုပေမဲ့လည်းပဲရှော့ရှူလက်ခံတာတော့မဟုတ်ဘူးနော်ရှော့ရှူနော်အဲ့လိုလက်သက်ခံလိုက်တာတော့မဟုတ်ဘူးသူလည်းပဲဖုံးပြီးနိုင်သမျှသူစူးစမ်းပြီးတော့သူဖုံးပြီးတယ်ဟန်ဆောင်ပြီးတော့သူမဟုတ်တယ်လို့ပဲသူဘာမှမလုပ်ရဘူးလို့ပဲသူဟန်ဆောင်နေခဲ့တယ်နော်ဟန်ဆောင်နေခဲ့တယ်အဲ့ဒီမှာဘုရားသခင်ကနာသန်ကိုလွတ်ပြီးတော့မှနော်ဒေးဗစ်ကိုသွားပြောခိုင်းတယ်ငါရဲ့ကျွန်ဒါဝိဒ်ကိုသွားပြီးတော့မှသွားပြောစမ်းဟလာနော်သွားပြောစမ်းအခုဒီမှာအဲ့လိုဖြစ်နေပြီဆိုတဲ့အကြောင်းပြောလိုက်တဲ့အခါမှာ prophet Nathan လည်းပဲသူကနော်ဒီစကားပရိယေဆန်လိုက်တာဘယ်လိုဆန်လိုက်တာလဲဆိုရင်အဲဒီဒေးဗစ်ဘုရင်ကနော်တိုင်းနိုင်ငံမှာရှိတဲ့တထေးတစ်ယောက်ကနော်တထေးတစ်ယောက်ကသူ့မှာတိုးတွေအများကြီးရှိတယ်အဲ့ဒီတိုးတွေအများကြီးရှိအဲ့ဒီတိုးတွေကိုကြောင်းတဲ့မိသားစုတစုရှိတယ်ဟုတ်လားနော်မိသားစုတစုရှိတယ်အဲ့ဒါနဲ့အဲ့ဒီတိုးကြောင်းနဲ့သူ့ကအရန်ကိုသစ္စာရှိလို့အရန်ကိုလှုပ်ကြိုးစားလို့အဲ့ဒီတထေးကတရက်ကြတော့သူ့ကိုနော်တိုးတစ်ကောင်ပေးလိုက်တယ်ဟုတ်လားနော်တိုးတစ်ကောင်ပေးလိုက်တယ်ပေးလိုက်ပြီးတော့မှအဲ့ဒီတိုးကြောင်းသားအဲ့ဒီတိုးကြောင်းနဲ့မိသားစုကလည်းပဲဆက်ကြောင်းတာပေါ့နော်သူရဲ့တိုးလည်းကြောင်းတယ်ဘရင်အဲ့ဒီတတိရဲ့တိုးလည်းပဲကြောင်းတယ်ကြောင်းပြီးတော့မှအဲ့ဒီတိုးလေးကအရန်စုဖြိုးလာပြီးတကောင်လဲဆိုတော့အရန်စုဖြိုးလာတဲ့ခါတရက်ကြတော့အဲ့ဒီတထေးစီကိုနော်အဲ့ဒီဥပမာပေးထားတဲ့အဲ့တထေးစီကိုဧည့်သည်တယောက်ရောက်လာတဲ့ခါကျတော့အဲ့ဒီတထေးကဘာလုပ်တာလဲသူ့မှာရှိတဲ့ယာနဲ့ချီရှိတဲ့တိုးတွေထဲကတကောင်ကိုတတ်ဖို့ရင်အတွက်သူအရန်ကိုနှမျောနေတယ်နော်အရန်ကိုနှမျောနေတယ်အဲ့ဒါကြောင့်မလို့နော်ဒီသူ့တိုးတစ္ဆာရှိနဲ့အလုတ်ကျူးစားနဲ့ကြောင်းပေးတဲ့ဒီမိသားစုကိုပေးလိုက်တဲ့အဲ့ဒီတိုးတကောင်ကိုတတ်ပြီးတော့တတ်ကျွေးလိုက်သူဒီမှာသူအဲ့လိုမိန်ထုတ်လိုက်တာအဲ့လိုထုတ်လိုက်တယ်အဲ့ဒီအကြောင်းကိုတော့သိလားလို့နာသန်က prophet Nathan ကနော်ဒေးဗစ်ဘုရင်ကိုသွားမိလိုက်တဲ့ကောင်မသိဘူးတဲ့ဘသူလဲအဲ့လိုလောက်တဲ့ကောင်အတဲလို့မတရားဘူးကျူးလွန်တဲ့ကောင်ငါတိုင်းနိုင်ငံမှာအရှက်မထားဘူးတတ်လိုက်မယ်ဆိုပြီးတော့မှနော်သူကအဲ့လိုပြောလိုက်တာအဲ့ဒီချိန်မှာ prophet Nathan ကလေတန်အေးလေးနဲ့ဗာပြောလိုက်တယ်လေအဲ့ဒီတထေးလို့ကြင့်ကြံတဲ့နော်သူကအဲ့လိုအကြင့်ကြံမျိုးရှိတဲ့သူကတခြားလူမဟုတ်ဘူးကိုတော်ပဲနော်ကိုတော်ပဲလို့သူအဲ့လိုပညာပေးလိုက်တာနော်ဘာကြောင့်မို့ prophet Nathan အဲ့လိုပြောလိုက်တယ်လေနော်ဘယင်နေဆိုတာမြန်မာဘယင်လည်းပဲနော်ဒါကြံရတော့အများဆုံးဘယင်လည်းပဲနော်ဒါတမိုင်းမှာရှိခဲ့တယ်နော် father တော့တိတ်မမှတ်မိတော့ဘူးမိတ်နေပြီနော်ထို့တူပဲဒေးဗစ်ဘယင်လည်းပဲသူကဘယင်ဆိုတော့သူများတွေသူ့ကိုဟာလာနော်
ဒီနိုင်ငံရေးအရာနော်နိုင်ငံရေးဒီအကျိုးမြတ်ကိုမျှော်ကိုးပြီးတော့မှနော်သမီးတော်တွေစက်တာတာတို့ပြီးတော့မှနော်ဒီတူမတော်တွေစက်တာတာတို့စသဖြင့်အဲ့လိုစက်တာတာတွေအများကြီးသူ့မှာရှိနေတယ်ထောင်နဲ့ချီပြီးတော့မှရှိတယ်ဒီသူတွေထဲကကြိုက်တဲ့သူကိုသာရွေးလို့ရတယ်ဒါပေမဲ့အဲ့ဒီဥရိယာရဲ့မယားပဲချေပါဆိုတဲ့ဒီတယောက်ကိုတော့သူ့ကိုနော်လားသူတို့ကိုပေးပြီးတော့မှမွေးစားခိုင်းထားတဲ့ဒီတိုးကလေးနဲ့သူတင်စားလိုက်တာပေါ့အဲ့ဒီတိုးကိုပါသူသွားပြီးတော့မှတတ်စားပလိုက်တယ်တတ်စားပလိုက်တာပဲလေနော်တတ်စားပလိုက်ပါဒါနဲ့တူတူပဲအဲ့ဒါအဲ့လိုလုပ်တယ်ဆိုတာအကြောင်းမလို့ဒီ prophet Nathan ကသူပြောလိုက်တယ်ကိုရောကဥရိယရဲ့မိန်းမကိုနော်ဒီလူမှုရေးစီးဖောက်တယ်ဆိုပြီးတော့မှပြောလိုက်တဲ့ခါကျမှသူကမငြမ်းနိုင်တော့ဘူးဟဲ့နော်သူကမငြမ်းနိုင်တော့ဘူးအဲ့ဒီတော့မှသူကလက်ခံခဲ့တယ်နော်အဲ့ဒီတော့မှသူကလက်ခံခဲ့တယ်ဆိုတော့ဒေးဗစ်ဘုရင်ရဲ့လက်ထဲမှာနော်ဒီဒေးဗစ်ဘုရင်ကိုဟဲ့လားဒေးဗစ်ဘုရင်ကိုဒီဖျားသခင်ရဲ့ဗျာဒိတ်တော်ဖျားသခင်ရဲ့နော်ဒီစကားတော်ကိုတဲ့နော်လိုက်ပြီးတော့မှပြောပြပေးတယ်ပြီးတော့မှဒေးဗစ်ကနော်စိတ်ကူးစိတ်တန်းလေးတွေကိုလည်းပဲဖျားသခင်ကိုပြန်ပြီးတော့မှနော်တင်လျှောက်ပေးတဲ့ prophet ကဘာလို့လဲဆိုရင် prophet Nathan နဲ့ prophet Gad နှစ်ပါးဖြစ်ပါတယ်နော် prophet Nathan နဲ့ prophet Gad နှစ်ပါးဖြစ်ပါတယ်ကဲခုတောင်နဲ့ပတ်သက်ပြီးတော့မှနော် prophet Samuel ကိုပွားလို့ရှိရင်လည်းပဲ father ကတိတ်တော့ဟောမဖြစ်မှာခဲဆိုးကမပြီးမှလည်းဆိုးတယ်နော်ဆိုတော့အခုဒီနေရာမှာနော်ဒေးဗစ်ဘုရင်ရဲ့အကြောင်းကို father နည်းနည်းလေးပြန်ပြီးတော့မှနော်မနေ့ကမပြောဖြစ်ခဲ့တဲ့အကြောင်းအရာလေးတွေရှိတယ်ဆိုရင်နည်းနည်းလေးပြန်ပြီးတော့မှပြောပြန်ကြည့်ရအောင်နော်အဲ့ဒီမှာဒီဘက်ဘုရင်ကဒါလေးဖြတ်လိုက်မယ်နော်ဒီဘက်ဘုရင်မှာအခုနပြောတဲ့နော်တချေးတိုးတွေယာနဲ့ချီရှိတဲ့အဲ့ဒီနော်တချေးလိုပဲသူ့မှာမိန်းမတွေအများကြီးရှိခဲ့တယ်အဲ့ဒီမိန်းမတွေတဲမှာသူ့ရဲ့နော်မိန်းမတွေကဘယ်သူတွေလဲဆိုရင်မိဖုရားတွေပေါ့နော်မိဖုရားတွေကဒါဝိရဲ့မိဖုရားတွေကဘသူတွေလဲဆိုရင် father အင်္ဂလိပ်လိုပဲရေးတော့မယ်နော်အဘီကာမာချာပြီးတော့ဟာဂျစ်ပြီးတော့အဘီကာပြီးတော့ကလာပြီးတော့ဘက်ချီပါနော်တဲနဲ့3 4 5 6 9ယောက်ရှိတယ်နော်ဒါဝိရဲ့တကယ်တရားဝင်ပေါ့နော်တရားဝင်မိဖုရားဘယ်နှယောက်ရှိတယ်လဲဆိုရင်9ယောက်ရှိတယ်နော်အဲ့ဒီ9ယောက်ရှိတဲ့ထဲမှာဒီနေရာမှာ father တို့ထူးဆန်းတယ်စိတ်ဝင်စားစရာကောင်းတယ်အချက်ကပါလဲအာဗြဟံခေတ်တုန်းကအာဗြဟံလက်ထက်မှာနော်အာဗြဟံရဲ့ဘဝမှာသူ့ရဲ့ဒီအမွေသားအမွေခံနော်အမွေသားအမွေခံချက်နေအဲ့လိုရွေးတဲ့အခါမှာဖျားသခင်ကသူ့အာဗြဟံနဲ့ပါပါလေဒီဆာရာရဲ့တကယ်သူတို့ကနေရတဲ့တားကိုမှပဲသူတို့ရဲ့အမွေသားအမွေခံချက်နဲ့အသုံးပြုခဲ့တယ်နော်အမွေသားအမွေခံချက်နဲ့ပဲပေးခဲ့တယ်အာဗြဟံနဲ့ဟေဂဲ
နော်Egypt ကျွန်းမှာနဲ့ရတဲ့ကလေးကိုလက်မခံခဲ့ဘူး။ဘာကြောင့်လဲတရားဝင်လက်ထက်အကျဉ်းလည်များမဟုတ်ဘူးသူတို့ကနော်တရားဝင်အကျဉ်းလည်များမဟုတ်ဘူး။ကဲဒီနေရာမှာအခုFather တို့ကြည့်လိုက်မယ်။ဒါဝိဒ်မိဖုရားတွေကဒါကအကြီးဆုံးဖြစ်နိုင်တယ်နော်ပထမဆုံးအခုမရေပြိုင်နေဖြစ်နေတာကိုမရေပြိုင်နေဖြစ်နေတယ်။ကဲသူနဲ့ကြတော့ဒါတရားဝင်မဟုတ်တော့ဘူး။ဒါမရေပြိုင်ဖြစ်သွားတယ်ဆိုတော့ဒါတွေမဖြစ်တော့ဘူးဒါတွေမဟုတ်တော့ဘူးသူတယောက်တည်းသာနဲ့နော်သဘောကဒေးဗစ်ဘယင်နန်းတက်တာနဲ့နန်းမတက်ခင်သူအိမ်အောင်ကြတာလားဒါမှမဟုတ်နန်းတက်ပြီးတော့မှပဲသူအိမ်အောင်ကြတာလားတော့မသိဘူးဒါပေမဲ့ဘာပဲဖြစ်ပထမဦးဆုံးဒေးဗစ်ဘယင်အိမ်အောင်ကျူလိုက်တဲ့အမျိုးသမီးကဒီတယောက်ကိုတတ်မှတ်လိုက်ပါစို့နော်ဒီတယောက်ကိုတတ်မှတ်လိုက်ပါစို့နော်ဒါတကယ်တည့်ရဝင်လက်ထက်ထိန်းညာခြင်းဖြစ်နေတယ်လက်ထက်တရားဝင်လက်ထက်ထိန်းညာခြင်းဖြစ်နေတော့အာဗြဟံနဲ့ဆာရာတို့ရဲ့ကိစ္စကို Father တို့ပြန်ကြည့်လိုက်မယ်ဆိုရင်မက်ဆီးယားကဘယ်ကနေပဲမွေးဖွားရမလဲဆိုရင်ဒါဝိဒ်နဲ့အာဟိနိုဝါနော်အာဟိနိုဝါဆိုတဲ့ဒီမိဖုရားနဲ့ကနေမွေးဖွားလာတဲ့သူပဲဖြစ်တာမယ်နော်အဲ့ဒီကနေမွေးဖွားလာတဲ့သူပဲဖြစ်တာမယ်တော့ပေါ့နော်ဒါပေမဲ့အခုကျတော့ဘက်ရှီဘာကနေမွေးဖွားလာတဲ့ဆောလမန်ဘုရင်ကနော်ဆောလမန်ဘုရင်ကနေစံတက်လာတဲ့သူအဲ့ဒီအနွယ်ကနေစံတက်လာတဲ့သူကမက်ဆီယာရဲ့အနွယ်ပြန်ဖြစ်သွားတယ်အဲ့ဒါလေးရတယ်ပဲနော်စဉ်းစားစရာလေးတွေဒါမို့ကျမ်းစာဆိုတာကနော်ဘာပဲဖြစ်နော်တစ်ခုတည်းကိုတရေသေးအဲ့လိုတွက်လို့မရဘူးဆိုတာဘာဖြစ်တော့ Father ဘာကြောင့်အဲ့လိုပြန်ပြောနေတာလဲဆိုရင်အဲ့ဒီအာဗြဟံအကြောင်းရှင်းပြတဲ့အချိန်တော့ Father ပြောခဲ့တဲ့တလင်တများစနစ်ကိုပဲနော်ဘုရားသခင်ကလက်ခံတယ်တလင်တများစနစ်ကိုပဲဘုရားသခင်ကနော်ဒီအဲ့တလင်တများနဲ့ကနေတရားဝင်အကျင့်နဲ့များနေရတဲ့တားကနေပဲအမွေသားဝေခံပြီးတော့မှမျိုးဆက်ထပ်ပြီးတော့မှပွားဖို့ဘုရားသခင်ရွေးကောက်တယ်လို့ Father အဲ့လိုပြောခဲ့လို့နော်အဲ့လိုပြောခဲ့တဲ့စကားရှိတယ်ဒါပေမဲ့အခုဒီနေရာမှာကျတော့ဘက်ချစ်ပါဟာနောက်ဆုံးအဲ့9ယောက်တည်းမှာနောက်ဆုံးတော့ဖြစ်နေတယ်နော်အဲ့နောက်ဆုံးဖြစ်နေတာအဲ့ဒီနောက်ဆုံးမှာဂတ်ဖြစ်နေတဲ့သူစီကနေပြီးတော့မှမလုပ်တာလဲဆိုရင်မွေးလာတဲ့ကလေးကိုတခါမက်ဆီယာရဲ့အမျိုးအနွယ်တဲမှာနော်မက်ဆီယာရဲ့ဒီပါလဲဆွေစဉ်မျိုးဆက်စဉ်ထဲမှာဆွေစဉ်မျိုးဆက်စံတက်လာတဲ့အနွယ်ဖြစ်နေတယ်ဟလာဖြစ်နေတယ်ပြောမယ်ဆိုရင်ဒါတရားမဝင်ဘူးလို့ပြောမှာပေါ့ Father Solution ကဒေးဗစ်နဲ့ပဲရှိပါလို့ဟာတရားမဝင်ဘူးဒါကဖျားရှိမှာပေါ့နော်ဖျားရှိမှာကတရားမဝင်ဘူးဒါပေမဲ့လည်းတရားမဝင်ဘူးလို့ပြောရပြီလည်းအခုကြတော့ဖျားသခင်ကဒီဆောလမန်ကနေဒေးဗစ်နဲ့ဘီယန်နဲ့ပဲရှိပါလို့ကနေပြီးတော့မှမွေးဖွားလာတဲ့တာဆောလမန်ကနေမွေးဖွားလာတဲ့တော့သူ့ရဲ့သားစဉ်မျိုးဆက်ကနေပြီးတော့မှမက်ဆီယာရဲ့ပေါ်ထွန်းလာတယ်နော်မက်ဆီယာပေါ်ထွန်းလာတယ်ဒါလေးကလည်းပဲနော် Father တို့ဖျားသခင်ကတကယ်တမ်းရွေးချယ်မယ်ဆိုရင်ဖျားသခင်သားလည်းတကယ်ပဲနော်ဒီလက်ခံနေဆိုရင်ဖြစ်တယ်ဆိုတဲ့အကြောင်းကိုဆိုလိုချင်တာနော်ဆိုလိုချင်တာနော်ဒါကြောင့်လို့လည်းပဲအခုနောက်ပိုင်းတွေက Father တို့ဘာဖြစ်လာတယ်အမိသာသနာတော်ကြီးတဲမှာလည်းပဲအရင်တော့ဆိုရင်ကိုလက်မတန်ဆွမ်းလို့ရှိရင်နော်တိတ်ပြီးတော့တိတိတာတာမျိုးမဟုတ်ပဲနဲ့နော်ဟိုဒီအရင်တော့ဆိုရင်လုံးဝတော့လက်မခံတာမျက်စိဆွေတာတို့နော်စသဖြင့်အဲ့လိုပေါ့နော်အပေါ်အပြင်အမက်လက္ခဏာတွေကြည့်လိုက်တာနဲ့ချက်ချင်းအဲ့လိုသိတာတဲ့နော်လက္ခဏာမျိုးတွေဒီမရှိဘူးဆိုရင်လက်မခံတာဘာကြောင့်လဲဆိုတော့ဖျားကိုပေးတဲ့နေရာမှာနော်ဖျားကိုပေးတဲ့နေရာမှာဘာလဲအင်္ဂါမဆောင်တာမျိုးဒါမှမဟုတ်လည်းပဲမလမပတာမျိုးတွေစသဖြင့်အဲ့လိုပေးတယ်ဆိုတာမျိုးမဖြစ်ရလေအောင်ဖျားကိုပေးတဲ့အခါအချိန်မှာပြည့်ဝဟလာနော်ပြည့်ဝနော်လှလှပပအဲ့လိုစောင်းအင်္ဂါစောင်းလင်းလင်းရှိတဲ့သူတွေကိုပဲအဲ့လိုပေးရမယ်လို့အဲ့လိုသတ်မှတ်ထားတယ်ဒါပေမဲ့ခုနောက်ပိုင်းကဒါမျိုးတွေဒါတွေကိုပြန်ပြီးတော့ကြည့်လိုက်တဲ့အခါမှာဖျားသခင်ရဲ့ရွေးချယ်မှုထဲမှာလည်းပဲချွင်းချက်ဆိုတာရှိတာပဲလို့နော်ဖျားသခင်ရဲ့ရွေးချယ်မှုထဲမှာချွင်းချက်ဆိုတာလည်းရှိတယ်ဒါကြောင့်လို့အခုနောက်ပိုင်းတွေကရောဖြင့်နော်ကင်နယ်လိုတွေပါလေရတော့တတ်မှတ်ချက်တွေအမျိုးမျိုးရှိထားပြီမယ်လည်းပဲနော်အမျိုးမျိုးရှိထားပြီမယ်အများကြီးပြန်ပြီးတော့မှရှော့လာတယ်
နော်အများကြီးပြန်ပြီးတော့မှရှော့လာတယ်ဒီလောက်ထိရှော့လာတယ်လေဆိုရင်စေကြောချင်းခံပြီးတော့နော်စေကြောချင်းကြီးမှစေကြောချင်းခံတယ်ခံပြီးတော့မှနော်တိတ်မကြဘူး3-5နဲ့ဒါမှမဟုတ်လည်းပဲ10နဲ့ဝန်းကျင်လောက်မှာပဲတကယ်လို့အဲ့စေကြောချင်းခံတဲ့လူငယ်လေးကသူဟာနော်ဒီဖုန်းကြီးဖြစ်ကျင်တယ်ဆိုပြီးတော့မှ seminary ကိုသွားတယ်ဆိုရင်လည်းပဲနော်လက်ခံတဲ့အနေအထားမျိုးရှိလာတယ်ပြီးတော့မှတခြားဘာသာကနေကိုရက်လက်ရဲကိုဝင်ရောက်လာတဲ့နော်လူငယ်အမျိုးသမီးလေးတယောက်တိလရှင်ဖြစ်ကျင်တယ်ဝတ်ကျင်တယ်ဆိုရင်လည်းပဲဘာလုပ်တာလဲဆိုရင်နော်ဒါတိလရှင်ဖြစ်ခွင့်ကိုနော်ပေးတယ်ဟုတ်လားနော်အဲ့လိုလက်ခံတာမျိုးတွေဒါပေမဲ့ပေးဆိုတာကပေးလိုက်တာနဲ့ချင်းမဖြစ်တာမဟုတ်လေသူတို့ရဲ့အနေထိုင်သွားလာလှုပ်ရှားမှုတော့ကြည့်ရသေးတာနော်အဲ့တဲ့နဲ့ဆန်းစစ်တဲ့ကာလထဲမှာသူတို့ကိုကြည့်အောင်မယ်ကြည့်ပြီးတော့တကယ်ဖြစ်ထိုက်တယ်ဆိုရင်တော့ဖြစ်ခိုင်းမယ်မဖြစ်ထိုက်ဘူးဆိုရင်ဘယ်လောက်ပဲဖြစ်ခွင့်တော့မပေးပါဘူးအဲ့ဒါတော့ဒါကစကားအလွယ်လေးဖာတယ်ပြောလိုက်တာပါနော်အလွယ်ပြောလိုက်တာဆိုလိုချင်တာကအရင်တုန်းကလည်းအဲ့လိုစာအုပ်ကြီးအတိုင်းပဲဖာတယ်လို့သိမသွားတော့ဘူးဘာကြောင့်လဲတမန်ကျမ်းစာနဲ့ပြန်ကြည့်လိုက်တဲ့အခါမှာအဲ့လိုချွင်းချက်တွေအများကြီးရှိတယ်ချွင်းချက်တွေအများကြီးတော့အဲ့ချွင်းချက်တွေထဲမှာလည်းပဲအကောင်းတွေအများကြီးပြန်ပေါ်လာတယ်ဆိုတာကြောင့်မလို့ဖာတယ်တို့ကနော်မိဘတွေကကြက်လေးဟုတ်မဟုတ်ဒါမှမဟုတ်မိဘတွေကနော်အဲ့လိုအိမ်အောင်ကွဲသွားတဲ့မိသားစုပဲဖြစ်နေပါစေအဲ့မိသားစုတွေကနေပြီးတော့တယောက်ကသားပဲဖြစ်ပါစေသမီးပဲဖြစ်စေသားကဘုန်းကြီးဖြစ်ကျင်တာသမီးကမက်ထရီလာဖြစ်ကျင်တာမျိုးတွေအဲ့လိုရှိရဆိုရင်လက်ခံပြီးတော့မှပြန်ပြီးစံသက်ကာလထဲမှာစစ်တဲ့ကာလထဲမှာတိတ်တိတ်ကြနော်ဒီတာဝန်ရှိတဲ့ပုံကိုဘက်ကလည်းပဲစောင့်ကြည့်တယ်ပြီးတော့မှကဲရှင်ကိုရိုင်းရလည်းပဲဒါကိုယ့်ရဲ့လမ်းစဉ်ဟုတ်မဟုတ်ကိုယ့်ရဲ့ဘဝဟုတ်မဟုတ်ပြီးတော့မှကိုယ့်ရဲ့မိသားစုတွေကြောင့်မလို့ရိုက်ခတ်လာနိုင်တဲ့အရေးမဲကြီးတွေကိုရောနော် father တို့ကိုရိုင်းကဘယ်လိုပြန်ဆန်ထားတယ်လဲလက်ခံနိုင်ရလားဆိုတာနော်ဘာကြောင့်လဲတခါလေးကြားလို့ရှိရင်ကိုမိသားစုအဲ့လိုနော်ကွဲနေတဲ့ခါကျတော့ကိုကမက်သီလာဖြစ်ကျင်တာဘုန်းကြီးဖြစ်ကျင်တာမျိုးတွေရှိတယ်ဒါပေမဲ့တခါလေအဲ့လိုဖြစ်ပြီးတော့မှနော်ကိုရဲ့ချိလိုင်းနဲ့နည်းနည်းလေးအဲ့လိုဟန်မကြတာမျိုးဖြစ်တဲ့ခါကျရင်သူများပြောလာလိမ့်မယ်သူမိသားစုကငယ်ငယ်လေးတွေအဲ့လိုကွဲနေတဲ့မိသားစုကိုဟလာမိသားစုပြုတ်ကွဲတဲ့မိသားစုကလေစတယ်အဲ့လိုပြောလာတဲ့ခါကျရင်တချို့ကမခံစားနိုင်ဘူးမခံစားနိုင်တဲ့ခါကျတော့အဲ့မှာပောက်ကွဲတာမျိုးတွေဖြစ်တတ်တယ်နော်လားဖြစ်တတ်တယ်ဒါမျိုးတွေကစ father ထည့်သွင်းပြီးတော့မှစဉ်းစားရတယ်ဒီတိုင်းဖြစ်ချင်တိုင်းဖြစ်ခိုင်းလို့လည်းပဲမရဘူးเนาะအဲ့ဒါကိုတချို့ကနားလေတဲ့အခါမှာအပေါ်ပြင်လေးတွေကြည့်ပြီးတော့မှเนาะအပေါ်ရန်လေးတွေကြည့်ပြီးတော့မှဟလာเนาะဒီ brother ဒါမှမဟုတ်ဒီเนาะ sister လောင်းလေးဟလာเนาะဖုန်းကြီးမဖြစ်သွားတာ sister မဖြစ်သွားတာနှမျိုးစရာကြီးအရန်လိမ်မှာအရန်ကောင်းဘာညာနဲ့အဲ့လိုမျိုးတွေဘေးကနေပြီးတော့မှပြောတာဆိုတာတွေရှိတယ်เนาะအဲ့ဒါတွေကတချို့ဟာတွေကြတော့ကိုကအကုန်လုံးအပြင်ကိုမပြောပြနိုင်တဲ့အကြောင်းတွေရှိတယ်သူတို့ကတော့ပြောပြမယ်ဒါပေမဲ့အပြင်ကို father တို့ထပ်မပြောနိုင်တဲ့ကိစ္စတွေလည်းပဲရှိတယ်ဒါကြောင့်တခါလေကြားလို့ရှိရင်နားမလည်ပဲနဲ့ father ကတိတ်ပြောတဲ့အခါမှာနော်ဒါနားလည်မှုတွေလွဲကြုံသွားနိုင်တယ်ကွဲလွဲသွားနိုင်တယ်ဘာပဲဖြစ်ဖြစ်နော် father ခုဆိုလိုချင်တာကနော်ချွင်းချက်လေးတွေရှိတယ်အဲ့ချွင်းချက်တွေကနေလည်းပဲအကောင်လေးတွေပြန်ပြီးတော့မှနော်ဖျားတကင်ကနော်ဖြစ်ပေါ်စီတယ်ဆိုတာကိုပြောပြချင်တာပါဟုတ်ကဲ့ခုဒီနေ့အတွက်ကတော့ father ဒီမှာပဲရနာမယ်ဆိုတော့ father တို့ David ဘုရင်ကြောင့်ဒီမှာပဲ father တို့ရနာလိုက်မယ်ဟိုအသေးစိတ်တော့မသွားဘူးဒီလောက်သိထားရဆိုရင်မစိုးပါနောက်နေ့ကြမှာပဲနောက်ကြမှာပဲစာမှုရနဲ့ဆောလမွန်အကြောင်းကို father တို့ဆက်သွားပါမယ်ဆုတောင်းကြစို့အိုဖျားသခင်ဤကနေ့ David ဘုရင်ဤကောင်းသောအကျင့်ကြံများနဲ့အတူ David ဘုရင်ဤအားနည်းချက်များပြစ်ချက်များကိုသိရှိခွင့်ပေးသည့်အတွက်ကိုရောရှင်အားကျေးဇူးတင်ပါသည်တပည့်တော်တို့အားလည်းမိမိတို့၏အားနည်းချက်အားသာချက်များ၌အစဉ်တတိထား၍တတိပြုရမိမိတို့၏အားနည်းချက်များ၌လည်းလုံးဝကြာရှုံးမသွားစေရန်နဲ့မိမိတို့၏အားသာချက်များ၌လည်းတာယာမသွားမိစေရန်တတိပေးတော်မူပါအသိရှိစေတော်မူပါထို့တူဥရိယကဲ့သို့ပေးလာသောအခွင့်အရေးများကိုလည်းမစင်မချင်တိမ်ကြုံယူခြင်းအပြင်တနေ့မိမိအတွက်အခက်ကြုံပြီးအနေထားမျိုးမသိရောက်စေရန်အတွက်လည်းတပည့်တော်တို့ကအသိရှိစေတော်မူပါဒုသဖြင့်ဤတပတ်တာအတွင်းအသက်ရှင်နေသွားသည့်အခါ၌ David ဘုရင်ကဲ့သို့သောအင်ချခြင်းယုံကြည်ခြင်းကိုရောရှင်အားအချင်း
ရတိုင်း၌ချီးမွမ်းတတ်သောကိုရောရှင်၏သားသမီးများဖြစ်နိုင်စေရန်ကျေးဇူးတော်လောင်းပေးတော်မူပါမိကြောင်းနှိမ့်ချခြင်းတောင်းလျှောက်ကြပါသည်အာမင်ဖျားသခင်သည်သင်တို့နှင့်ရှိပါစေကိုရော၏ဝိညာဉ်နဲ့ရှိပါစေအလုံးစုံကိုတတ်နိုင်တော်မူသောခမည်းတော်သားတော်တန်ရှင်းသောဝိညာဉ်တော်၏နာမတော်ညံ့၌ကျွန်ုပ်လက်တင်ညံ့၎င်းဖျား၏တန်ရှင်းသောမေရမာရိယာမေရိုကျော်စောသောခင်မွန်တော်တန်စုစေတရားတမန်ပေါင်းသူတော်သူမြတ်ပေါင်း prophet ပေါင်းတရားတော်ကြောင့်တေခံတော်သူပေါင်းသီလတဲ့အပေါင်းယဟန္တာပေါင်းတို့၏တောင်းလျှောက်ပေးခြင်းညံ့၎င်းတင်နှုတ်နိုင်တဲ့ဆွေးတကူတတ္တိရှိသမျှနဲ့ယောဂဘေးပြားပေါင်းအထူးပြင်ကိုရိုနာဗိုင်းရပ်စ်ယောဂကက်ဆူခြင်းနဲ့မတရားအကြမ်းဖက်မိစ္ဆာတို့၏နှိပ်စက်ချင်းချောက်တက်ပြတ်ခြင်းမှကင်းဝေးကြပါစေသောအာမင်အခုဒီပို့ချချက်မှာနော်ပါဝင်ပေးခဲ့ကြတဲ့နော်သူတွေအားလုံးဘာသာသူတွေအားလုံးလည်းပဲအထူးပဲကျေးဇူးတင်ပါတယ်နော်လောကဘတ်တော်၌နော်ဒီတာယာပျော်ရွှင်နိုင်ကြပါစေခွန်အားယူနိုင်ကြပါစေ